ကျေ2540ခုနှစ်ဘောဇာတက္ကရ1358ခုနှစ်မြေဥတုဒေယုလာဇန်23ရက်နေ့ညတွင်ဘုံပြည်နယ်ရင်းနှင်းမြို့တန်တရာရပ်ွက်သန္ဒနာလင်္ကာရာကျောင်းတိုင်၌ပရမအကျင့်ရှိကျင်းပအပ်သောဓမ္မနုဘသနာသတိပဒံ9ရက်စကံတရားအလုပ်ပေးပွဲ၌ဟောကြားအပ်သောဘုဒ္ဓကနိကေပကိဉ္စကနိဗ္ဗာန်ပါဠိဇာအထက္ခာ၌လာသောဥပုပ္ပေ5ဦးတရားတော်တဲ့ဘိန္နဗုဒ္ဓဘာသာမှာဒါနသီလသမထဝိပဿနာလို့ကုသိုလ်ကြီး၄မျိုးဒီနေ့ပြောလို့ရှိရင်ဒါနသီလဘာဝနာလို့ပြောရင်လည်းကုသိုလ်၃မျိုးသီလကုသိုလ်အဲ့ဒါမိမိတို့တချို့သီလနဲ့ပတ်သက်လို့မသိတဲ့ပုဂ္ဂိုလ်တွေအများကြီးပဲရှိအထူးသဖြင့်ဥပုပ္ပေသီလနဲ့ပတ်သက်လို့ဥပုပ္ပေစောင့်ဝင်စောင့်တော်လည်းပဲဥပုပ္ပေသိက္ခာဗုဒ္ဓရဲ့အတိအပယ်ကိုတချို့မသိကြလို့သိက္ခာဗုဒ္ဓပြည့်နေတာတွေရှိအဲ့ဒါကိုသိအောင်ဥပုပ္ပေ5ဦးတရားကိုဟောကြားနာကြရအောင်ဒီတရားကိုမဟောမီမနာမီတရားပန်ရှင်ဖြစ်တော်မူသောစေနေယသုံးလောကထောထသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအောင်စေယဝန္ဒနာဘုရားရှင်ကိုဖြစ်ရှိခိုးကြည့်ညို့ကြရအောင်ဝါတံဝသင်္စပါဒနာအာဟုဒါဝလူကံတထံကောကုလံကလနေကာရံအန္တကာရံဒီဝေနဝါတထေမာရိနဝိသတိဝိဇယံတံသီနနမေအဟံဘိတေနပုံညေနဝိဇယံသဗ္ဗမာယုတိဝါတံဝိသဗန္ဒနာအာဟုဒါဝလူကံတထံကောကုလံကလနေကာရံအန္တကာရံဒီဝေနဝါတထေမာရိနဝိသတိဝိဇယံတံသီနနမေမယံဘိတေနပုံညေနဝိဇယံသဗ္ဗမာယုတိဝါတံလောကထုတာတုမယလေငါးပါးမှချွေပလင်ပွေ၌သာနေခိုက်ကမနလာလေးအစက်ကွားတိုက်တောင်မိယဤပမ်းမိုက်မြူဆုံးဒေဝနှုံသောမောမောညာကြီးပြပစေဥစေတနာသို့ပြုဖန်ပြုသာမောရသိညီကြီးပဲတင်သိပင်ကြောက်တော်အိမ်လုံးကိုခြေမုံးဖြာပတ်ရှိအတိုင်းမှအုံမိုင်းလေးစုံမုံတိုင်းလေးနဲ့မျိုးကလေးကောင်ဘောတင်စာအဟုန်ဒီလီစီကြသောသောရေပင်ရေ၌မိတွေ့ကင်းပြီသေးသိညီ၍တမီးပြူသာထောင်းလုံးများနှင့်တောင်များများကောင်းအမြင့်ဆောင်သာရှင်းပေါင်ရကပြီးမောင်းလျားသည့်မိုးချမ်းရေစုလက်နှင့်မျိုးကို၎င်းဘာသာနာကြောင့်ဖြင့်ကြိတ်ပြေမုံမုံရက်လျင်နေဆက်စီရန်တမီဖန်၍တပါမုံလုံးထေချုံချိန်ညာတက်ခဏနှင့်အထယံဖြူဖြူကြောက်ခဲကြောက်ဆိုင်မိုးကို၎င်းအာဟုတံအသွေးတခြားအသားတွေအည်တမျိုးအယိုးတကိုင်းထုတ်ကိုပိုင်၍မဆိုင်နေရန်ပြုစီမှန်သာအလျံပြိုးပြေမုံလုံးလျောင်းတဖဲသောနဖဲသောလန္ဒသသည့်အမြင်မြင်လျင်ဆုံးစီဖံပြုတ်လည်းနဲ့မိုးကို၎င်းဘာလူကတခါထွင်းလင်းဝင်လင်းနဲ့ထွေးမရှိတဲပြင်းပြည့်မရှိတရားပြုဆောင်ဖံပြုတ်တဲသူမိုးကို၎င်းကောကုလံတစိမ့်စိမ့်မှုတရားဝေသူကြံပြုတ်ပြဘူးမိုးကို၎င်းကရဏကြကြိုက်ပတ်စုအဘူကိုရှုံ့ညုံမိုးကို၎င်းအင်္ဂါရံတခဏချင်းအပြင်းပလောင်တရားဖံပြုတ်မိကြည့်မိုးကို၎င်းအန္တကာရံဤသောမဆန်းဆန်းသောမတင်ကြောက်စိတ်ဝင်အလင်းတရားတရားပြုဆောင်အမိုက်မှောင်ကို၎င်းဣတိဤသောမာရိနဝိသတိမာနမိဇာယုတ်တမလင်ဂျိင်္ဂါဆင့်စီဖြစ်လေအကုံသောဤမင်းတော်တတိလေမှုကြောင့်သိညုံမိခဲနေပြာမွေးမိုက်မောင်ပြောင်ပြောင်လက်နဲ့ရောင်ပြုတ်ရကိုရဲ့ရံဆိုဤလက်နဲ့မျိုးအန္တရာယ်တို့ကိုဝိရိယန္တဘူပါပေါင်းတောင်းဝရယာဆောင်းနိုင်ကြလေရိုက်လာဖို့လားအဖာဘဝပဲဆိုရမမှုသားငယ်တူတို့ဤဒီကုနှောင်းကြည်နေလုံးဤမြေလုံးရဲ့တဲ့ပြဆောင်းရင်အောင်တော်မူကြီးအောင်တော်မူထသောဝါဝိရိယန္တံဘုဘာပေါင်းသောကရိယာဆောင်းနိုင်ကြလေရိုင်လာဘုလားဖောက်ဖောက်ပဲဆိုအားမမှုသားငယ်တူသောဒီရေကုန်နှောင်းကြည်နှလုံးမြေလုံးညောင်းသက်သည်ဆောင်းရင်အောင်တော်မူကြီးအောင်တော်မူသောကြောင့်ဒီနံစိနာဟုသည်အမိတေသိဘောတော်လေးပြခန္ဓာပေါ်တွင်အောင်ဘောရှင်မြတ်စွာဘုရားကိုအဟမောင်းသိခင်အောင်ကျွတ်ရင်အောင်မြင်မြော်ဘုရားတပည့်တော်သည်နမိနမမိအောင်မြင်ခဲ့ဖို့တကုကုံအာယုဒါကဘွားတရာဖြင့်ရာဇာမြန်လို့ကိုပြေရှိခုံးနေပါ၏ရှင်ဘုရားဘုရားမောင်သေးငယ်အောင်ကျွတ်တယ်အောင်မြန်မြော်တရားတရားနှပြကြတယ်ဘုရားတပည့်တော်တို့သည်နမိနမမအောင်မြင်တဲ့ဘုံတကုကုံအာယုထာကဘွားတရာဖြင့်ရာဇာမြန်တို့ကိုရွေးရှိခုံးနေကြပါကုန်၏ရှင်ဘုရားအာမိမောင်သေးငယ်အောင်ကျွတ်တယ်အောင်မြန်မြော်ဘုရားတပည့်တော်သည်လည်းပဲဘုရားမိမောင်သေးငယ်အောင်ကျွတ်တယ်အောင်မြန်မြော်တရားတရားနှပြကြတယ်ဘုရားတပည့်တော်တို့သည်လည်းပဲတိနာပုံညနာလက်နယ်မျိုးကိုဖြဲချိုးနေကိုဂုံကျေးသူဖြင့်ချီးချင်းဝန္ဒနာစေနာမနာပါမြတ်ပုံညကြောင့်တပ္ပမာယုတေတိနာလေးညာလှန်နာမိပါအမြောက်စိန်ပုံချိန်မုံခွင်းပြအကျင့်မှတ်တော်လောကမလောကနေရာကျုံကျုံလက်နယ်မျိုးစုံတို့ကိုဝိရိယယနေ့သာသနိဗ္ဗာန်ရသည့်ကာလတခွင်တန်တာပြင်ဝဲမမြင်ရမကြရ
အဝိဇ္ဇာဖြင့်အောင်ရနိုင်ရအောင်နိုင်ရသည်ကိုဖြစ်ရပါလို့ဤမြတ်စွာဘုရားပိဏုဗုဒ္ဓသာသနာတော်မှာဥပုပ်နေဆိုတာရှိပြီတော့ဥပုပ်နေကြတော့ဥပုပ်စောင့်တဲ့ပုဂ္ဂိုလ်တွေအတူတူဝါတွဲပါဘိုးကတော့မှဥပုပ်စောင့်ကြအဲတချို့ကြတော့လည်းပဲလူရောမိုးရောအကုန်လုံးဥပုပ်စောင့်ကြအဲ့ဒီဥပ္ပုဆိုတာကဥပောတ္ထဆိုတဲ့ပါဠိကလာတော့မြန်မာလိုအဓိပ္ပာယ်တိတိကျကျတချို့မသိကြဘူးအဲ့ဒါကိုခေါင်းကြီးတို့သိအောင်ပေါ့ဒီအဲ့ဒါနည်းနည်းပြောပြဆိုကြည့်မိမိသင်္ကာမိမိစိတ်တွင်သင်ကျဲလာအောင်သင်္ကာရှစ်တံသီလခံ၍မိမိစိတ်တွင်သင်ကျဲလာအောင်အင်္ဂါရှိတံသီလခံ၍ချိုးချံအောင်ဤတပြောင်းဒီဖြင့်ချိုးချံအောင်ဤတပြောင်းဒီဖြင့်စောင့်စည်းကြုကုန်တရားထုတ်စောင့်စည်းကြုကုန်တရားထုတ်ဥပုသ်ဆောင်ဟုခေါ်မိမိစိတ်မှာသင်ကျေလာအောင်အင်္ဂါရှိတံသီလခံ၍ချိုးချံအောင်ဤတပြောင်းဒီဖြင့်စောင့်စည်းကြုကုန်တရားထုတ်ဥပုသ်ဆောင်ဟုခေါ်တကယ်ဘုန်းကြီးတို့ဥပုသ်ကအရိယာဥပုသ်ဘာဥပုသ်ကလေအရိယာဥပုပ်ဆိုတာကအဲလိုအင်္ဂါရှိမိမိစိတ်တွေစင်ကြယ်ပြီးတော့မှမိမိစိတ်မှာစင်ကြယ်လာအောင်အင်္ဂါရှိတံသီလခံ၍ဥပုပ်ဆောင်နေဆိုတာမိမိစိတ်ကိုအညစ်အကြေးဆေးတာတဲ့ခொနည်းပတ်လုံးမိမိတို့စိတ်မှာလောကရေးတွေနဲ့ညှင့်နှောက်ရှုပ်ဝေးနေတာကိုအဲ့ဒါကြောင့်မှသွားပြီးတော့ဥပုပ်သီလစောင့်တည်ခြင်းဖြင့်အဲ့ဒါဆေးကြောတယ်လို့ခေါ်တာအဲ့ဒါအဓိပ္ပာယ်တကယ်ရှိတယ်တကယ်စောင့်လို့ရှိတယ်ပဲအင်းဒီစေမစင်ကြလောင်းအင်္ဂါရှိတံသီလကံကြီးချို့ကြံအောင်ဤဆိုတော့အဲ့ဒါမှာအစာအသောက်တွေလည်းမချို့ကြံရအောင်လားအဝတ်အယုံတွေလည်းမချို့ကြံရအောင်လားအနေထိုင်သွားလာတွေလည်းမချို့ကြံရအောင်လားခေးတာလိမ့်တာပြင်ဆန်စင်လျော်မချို့ကြံရအောင်လားချို့ကြံရသည်ကြောင်းလာပြီးတော့ကြောက်ကော့ပြီးတော့မင်းသမီးမင်းသားလိုလာတာမဟုတ်ဘူးချို့ကြံပြီးတော့မှဘုရားစားတာခေးတာလိမ့်တာပြင်နာစင်နာအကုန်လုံးချို့ကြံရရချိုးချံအောင်ဤဆိုတာကတချို့တချို့မိမိစိတ်ကနေပြီးတော့ဝှက်ချင်နေစားချင်နေအဲ့ဒါတွေကိုအောင့်ထားချိုးချံအောင်ဤတဖြောင်းဒီတချို့ကအဲ့ဒါအောင့်မထားနဲ့အောင့်ထားလို့ဒီငြေးကြီးတွေသွားလုပ်ပြီးတယ်အောင့်နိုင်လားအောင့်နေဆိုတာအမှန်တော့သီးခံတာကိုခေါ်တာစားတဲ့ဓာန်ကိုသီးခံရမယ်တဲ့သီးခံနေဆိုတာကစားတဲ့ဓာန်ကိုလည်းသီးခံရတယ်ဓမေစားတဲ့ဓာန်လည်းသီးခံရတယ်ရေငတ်တဲ့ဓာန်လည်းသီးခံရတယ်မှက်ကြိုက်တဲ့ချင်ကြိုက်တဲ့ဓာန်လည်းသီးခံရတယ်အေးတဲ့ဓာန်ဘူးတဲ့ဓာန်လည်းသီးခံရတယ်ရောက်နေကြတဲ့ဓာန်တွေလည်းသီးခံရတယ်အဲ့ဒါသီးခံတာဒီလိုနေရာကိုခေါ်တာအကျိုးကအဲ့ဒါစားလို့ရှိရင်စားတယ်မစားလို့ရှိရင်မှခန္ဓာကိုယ်ထဲကပိုးကောင်နေညှင်းသေးရရောက်တယ်မြေကြီးတွေလည်းအဲ့ဒါသူစားကြတယ်မလျှောက်ပြောနေတာတဲ့ညာဖတ်မှာအဲ့ဒါမိမိစိတ်မစင်ကြလောင်အင်္ဂါရှိတံသီလခံ၍ချို့ချံအောင်ဤတပြောင်းလေးပြင်စောင့်စည်းကြိုးကုန်တရားထုံးဥပုသ်ဆောင်ပြီးတော့ဒီတိုင်းနေရာမှာလာဆိုတော့ဇကတိတ်စိတ်ညီတဲ့နေရာမှာသွားပြီးတော့မှဗရမဆောင်ပြီးထားတာကသီလနောက်တကအဲ့ဒီသီလကိုကျိုးသလားပေါက်သလားပြောက်သလားကြားသလားစသည်ဖြင့်အဟောမေဝရာသီလံအခန္ဓာအစိတ်တံဟောယေအတမနာအကမ္မတံဘူစိတ်တံအပရမတံပတ္တထံသဘဝိညူဟိသမာတိတံဝဒနကံဘေမြမစံတရားမှန်ကိုအတန်ကျင့်လို့ဤငါကိုဤသီလံထိမ့်သိမ့်ဆောင်စီတစ်ဆောင်တည်းပြီးဆောင်စီကျိုးကိုသီလတည်းဟုသောအကျင့်ကြီးသည်အေအဟောဝတာအာယသဘေဟေဟုတ်လားပေသောတကားအခန္ဓာအဝေါ်အနာပြတ်သီလာဆိုအနာမိစ္ဆာအကျိုးပြလိမရှိပါရကအစိတံအဝေါ်အလည်းပေါက်သည်နှင့်ဆိုအလည်းလက်သိခါရနှင့်အပေါင်းလေးမထင်ပါရကအသဗ္ဗနွားကြောင့်နွားကြပုံလာဆိုအများဆက်လေအကြွယ်လေးမရှိပါရကအကမ္မသံဝါစီပြောင်းနာပုံလာဆိုကြိုးကြပေါင်းရင်အပြောင်းလေးမထင်ပါရကဘုစိတံလောကီချမ်းသာမမတ်မတ်သည်တဏှာဤကျွန်းတောင်းမဲခင်တန်ရှင်းလေးစွာရကအပရမတံတစုံတရားပြည့်နာကိုဖွေပြသုံးသမဆွဆွဲရလေသောတကားသဗ္ဗဝိညူဟိအဘိဇာကင်းအိသရှိကောင်းခြင်းလိုလားပညာရှိများတို့သည်ပတ္တံနိလန္တချိမန်တိုက်သည်ဖြစ်၏တမာရိတံဝတ္တနကံ
ဇမေဘုဒ္ဓေတမာတိကိုထိမိတရားအခြေခံဖို့ဧကံကောင်းရပေစွာတကားပရမသောတိထာတာကသီလကုသိုလ်ရပြီပြီနောက်တကအဲ့ဒီသီလကုသိုလ်ကိုပြန်ပြီးတော့မှငါသီလသည်ဘယ်နေရာကကျိုးတယ်လဲပေါက်တယ်လဲကြောက်တယ်လဲကြားတယ်လဲညှိုးနှွမ်းတယ်လို့အဲ့ဒါဆင်ញင်နေတော့သီလနှုတ်တိကုသိုလ်သီလကုသိုလ်သီလနှုတ်တိကုသိုလ်နောက်တကဘုန်းကြီးတို့သီလစောင့်နေစောင့်နေဆိုတာကလူကစောင့်လာလားစေရနာကစောင့်လာလားစေရနာလူတွေကတော့အများကြီးမရှိဘူးလားဘုဖို့စောင့်တဲ့လူကြတော့များလားအဲ့ဒါဘာမရှိလူပဲစေရနာမရှိတော့အဲ့ဒီစေရနာလေးကိုကြည်လာချင်းဘောကြီးတို့ဥပုပ်မစောင့်မီကစေရနာဥပုပ်စောင့်စေစေရနာဥပုပ်စောင့်ပြီးတော့စေရနာလို့စေရနာ၃မျိုးမရှိဘူးလားမစောင့်မီစေရနာလေးသည်ကြောင်းရောက်လာတော့ရှိသေးလားစောင့်စေစေရနာဖြစ်သွားပြီ။ကျောင်းကပြန်တော့တဲ့အဲ့ဒီစေရနာရှိသေးလား။စောင့်ကြည့်စေရနာဖြစ်သွားပြီ။အဲ့ဒီစေရနာလေးရဲ့မမြဲတဲ့အနိစ္စအသေးဟောင်းကြောင်းတဲ့ဝိပရိနာမဒုက္ခအလိုမလိုက်ကြိုက်မှာပါတဲ့အနတ္တကိုကြည့်မယ်ဆိုရင်ဝိပဿနာဖြစ်။ဣရသီလကုသိုလ်သီလနှုတ်တိကုသိုလ်ဝိပဿနာကုသိုလ်လို့သီလစောင့်ရင်ကုသိုလ်ပဲနှမျိုးဖြစ်။၃မျိုးဖြစ်တာ။အဲ့ရမလို့မိမိစိတ်မစင်ကြဲလောင်အင်္ဂါ၈တန်သီလခံ၍ချိုးချံအောင်ဤတစ်ဖြောင်းဒီပင်ဆောင်စီကျုပ်ကိုတရားထုတ်ဥပုသ်ဆောင်ခေါ်တကယ်စင်ကြင်မြင့်မြတ်တဲ့သီလဆိုလို့ရှိရင်ဘယ်လိုသီလမရှိဘဲနဲ့အသက်တရားရှိသောပုဂ္ဂိုလ်တဲ့သီလရှိပြီးတော့တရားကလေးအသက်ရှင်တာမြတ်တယ်သီလမရှိဘဲနဲ့အသက်တရားနဲ့သီလရှိပြီးတော့တရားကမြတ်တယ်တဲ့အဲ့ဒီတရားကလေးနေပြီးတော့သေသွားနတ်ပြည်မရောက်ဘူးလားသီလမရှိဘဲနဲ့အသက်တရားနေသေလို့ရှိရင်အပေသွားမှာဟုတ်ပြီလားအဲ့တော့တရားအသက်ရှိမလားတရားအသက်ရှိပါလားတရားအသက်ရှိပါပါတရားပဲရှိပြီးတော့သိတော့မယ်ပေါ့လေအဲ့ဒါသီလရဲ့ကျေးဇူးအဲ့လိုကြီးတာနော်အေးတရားရှိပြီတဲ့အဲ့ဒါဆိုတော့တချို့ကအဲ့ဒါမသိတော့ဘာပြောလဲဆိုတဲ့အချိန်ကကျတော့ပုပ်ပုပ်ဆောင်ထားဆိုတော့ညနေကျတော့လေနာကထလေနာထတော့ဘယ်နဲ့လောက်လဲစားစားမစားလို့ရှိရင်ရဲကြီးတယ်ပေါ့ဟုတ်လားအဲ့ဒါစားပြည့်တော့ကဲလေနာတော့ပြောက်သွားမယ်သီလမပြည့်သွားဘူးလားသီလနဲ့သာသေးတာသေးလဲသေးရမရောက်ဝမ်းသာမရောက်တော့သီလနဲ့သေးသေးရမရောက်ဘူးတဲ့ဘဝပြောင်းတာဒုစရိုက်ကိုတန်စားဆင်းရှင်းမင်းရှင်းလဲရှင်းရမရောက်ဝမ်းမမြောက်နေတဲ့သီလမရှိဘဲနဲ့နေရင်အဲ့ဒါအသက်ရှင်းမင်းရှင်းတော့လည်းပဲရှင်းတယ်လို့မခေါ်ဘူးဒီဘဝကသေးလူပြန်ဖြစ်ဦးမလားမဖြစ်တော့ဘူးဥမာစပါတော့သီလဆောင်ထားတယ်ဒီမကောင်းဘူးဆိုတော့ဟာဒီစိတ်ကပြင်းနေအဲ့ဒါလူလေးနဲ့ဆံပြုတ်ကလေးနဲ့တောက်မှဖြစ်တယ်အစာခံမတော့တောက်မှဖြစ်တယ်ခီလာနာတောက်ကောင်းနေဆိုတချို့လာမတိုက်ဘူးလားအေးတိုက်လို့ရှိရင်တောက်လိုက်တောက်လို့ရှိရင်ဂွေးတာလာဘောဓနာသိခါဖို့ကြည့်ဟုတ်ပြီလားခီလာနာလည်းချင်းကျက်မရှိဘူးနော်ခီလာနာကြတော့စားကောင်းတယ်လို့ဘယ်မှဖျံဟောထားတာမရှိဘူးအဲ့ဒါကိုယ့်ဘာသာကိုဆရာလုပ်ပြီးတော့လုပ်ပြကြတာအဲတောက်လို့ရှိရင်တော့ပြက်ပါပဲပြက်လို့ရှိရင်လည်းသေငရဲမသွားဘူးလားသွားမယ်အဲ့ဒါကြောင့်ဘုန်းကြီးတို့ဥပုံဆိုတာကဘုန်းကြီးဟောမယ်ဥပုသေက5ဦးဘယ်နှဦးလဲ5ပါပါအဲဒီခေတ်ဥပုသေ3ဦးလောက်ဘုန်းကြီးတို့နည်းနည်းပြောမယ်ပြီးတော့မှ5ဦးကိုပြောပြဟုတ်ပြီလားအခုဥပုသေတွေကမနေ့ပြန်ဥပုဆောင်မယ်ဆိုတော့အပြည့်အစ်မနေ့စာပဲစားမယ်ညစာမစားဘူးဆိုတော့တညာလုံးတစ်ခါလေးကြော်ကြလော်ကြဖုတ်ကြကင်ကြချက်ကြပြုတ်ကြအာမနေ့ကျတော့တစ်ခါလေးဆွမ်းနှောင်းကြီးဆွမ်းနှောင်းကြီးဂျိုင်းကြီးဂျိုင်းကြီးလေးအကြောင်းသေးမသွားဘူးလားဟုတ်လဲရလို့ရလူကဆုံတော့တစ်ခါလေးပြစ်တော့ပြစ်တော့ဗလစ်ဗလစ်နဲ့မပြောဘူးလားဘာတွေများဆင်ញင်သေးဘာမှမဆင်ញင်ပြောလိုက်ကြလားဘာတရားမှမဆင်ញင်မိမိစိတ်မှာစင်ကြယ်လောင်းအင်္ဂါ၈တန်သီလခံဖို့ကိုအဲ့ဒါပြေတာပြေတာစကားပြောတော့အဲ့ဒီဥပုပ်တယ်ကိုဇေယဥပုပ်တယ်လို့ခေါ်ဘာဥပုပ်တယ်လဲဇေယဥပုပ်တယ်ပါဗျာဆိုကြည့်တရားမဖဲတရားမဖဲစကားမွဲစကားမွဲဇေယဥပုပ်တယ်ဇေယဥပုပ်တယ်တရားမဖဲတရားမဖဲစကားမွဲစကားမွဲဇေယဥပုပ်တယ်တရားမဖဲတရားမဖဲစကားမွဲစကားမွဲဇေယဥပုပ်တယ်ဇေယဥပုပ်တယ်ကြောင်းရောက်တော့ပါးစားအားလားအားဟာဒီပြောနေတာစုံလို့တခါတည်းပါးစားတဲ့ရောက်တဲ့မြအခုပြောတာပဲလူကလည်းစုံတာဟုတ်ကြောင်းကလည်းဥပုပ်စားမှုသွားတယ်လားလူစုံလို့စကားပြောဖို့သွားတာလားဟုတ်ပါဘူးစကားပြောဖို့သွားတာအဲ့တော့ဘုန်းကြီးတို့တောကျောင်းမှနေတုန်းကတခါတယောက်ကဘုန်းကြီးလာလျှောက်အဲ့ဒီဥပုပ်လေးကလာပြီကျော်ရှိရလားလာစမ်းရှိရလားမသိဘူးသူကဘာလာလျှောက်လဲဆိုတာရှင်ပြားတဲ့တပည့်တော်တငယ်ချင်းကိုသွားခေါ်တယ်တဲ့ဥပုသ်ဆောင်ကသွားကွာငါမနိုင်ဘူးကြောက်မှလူနေလို့ပြင်းနေတယ်ကွာဒါသာရှိရဲ့လက်တော့ရှိကြပါဖြစ်လို့လေလူနေလို့ပြင်းလို့လည်းမလာချင်ဘူးတဲ့အဲ့တော့ကြောက်ဥပုသ်ဆောင်လာတာဘာလို့လဲတာအပြင်းကြီးလာတာ
ဒီမှာလူဆုံးတာကိုဒါထဲမှာဒီလူတွေတွေ့မှမတွေ့ရပဲအဲ့ဒါကြောင့်ပြစ်တော့ပြစ်တော့ပလစ်ပလစ်နဲ့မပြောဘူးလားပြောတော့ဥပုပ်တယ်လားဘာဥပုပ်တယ်လဲမေးဈေးရဲ့ဥပုပ်တယ်အဲ့ဒါလူပြီးဆုံးပြီးသာသီလယူလာသီလယူလာဆိုတော့ရောနည်းနည်းမယူဘူးလားအဲဒီလာနဲ့ယူပြီးတော့စားကြစို့စားကြစို့ဆိုတော့ခြံကြီးချက်နဲ့ခါတဲ့ပလုံးကြီးပလုံးငယ်နဲ့ထည့်လာတာတွေဝိုင်းစုပြီးတော့မစားဘူးလားအမလေးကျမဟင်းလေးစားပါအောင်ညတော့ဗာလီချက်တာတော့ဟိုကလည်းစားပါအောင်သူ့ထည့်ကိုထည့်လိုက်ကိုထည့်သူအားတွေထည့်လိုက်ပါလေအဲ့ဒါဘဖြစ်နေဖြစ်နေမစားဘူးလားဝိုင်းဖက်ပြတော့ပြောလိုက်ကြစားလိုက်ကြဘုနကတော့မဆဲဥပုပ်တယ်ခုကြတော့ဗာဥပုပ်တယ်ဖြစ်တာလဲဆိုလို့ဒီတရားမပူအစာကျူဘီလူဥပုပ်တယ်တရားမပူအစာကျူဘီလူဥပုပ်တယ်တရားမပူအစာကျူဘီလူဥပုပ်တယ်ဈေးဥပုပ်တယ်ကနေဘာဥပုပ်တယ်ပြောပါနိဗ္ဗာန်ရောက်မယ်နော်ဈေးရောက်ပါဈေးနဲ့ကြောင်းသွားပြီးတော့ပြောခွဲစားနေစားပါအောင်စားပါအောင်ဆိုကိုဖင်းလေးကိုသူ့ထဲထက်လိုက်သူ့ဟင်းလေးကိုထဲထက်လိုက်နေတခါတည်းလေကြောင်းရောက်အောင်စားမစားဘူးလားမစားပါဘူးပြောလိုက်စားလိုက်ပြောလိုက်စားလိုက်နဲ့တခါတည်းစားလည်းပြီးလည်းပြီးတော့မနေနိုင်တော့ဘူးအဲ့ဒါအိတ်ကြောစားထားတာကလက်ချောင်းတိအောင်စားရတဲ့ဥစ္စာကြီးပဲကွာဟုတ်ပြီလားအဲ့တော့ကြောင်းသွားတာကခန္ဓာကဥပုပ်တယ်နဲ့တူလားခန္ဓာဥပုပ်တယ်ကမိမိစိတ်မှာစင်ကြယ်လောင်အင်္ဂါရှိတံသီလခံ၍ချိုးချံအောင်ဤတစ်ဖြောင်းဒီပြင်ဆောင်စီကျိုးကိုတရားထုတ်ဥပုပ်ဆောင်ခေါ်အဲ့ဒီဥပုပ်တယ်မျိုးဆိုတရားတစ်ထောင်ရှိတဲ့ကြောင်းထဲမှာငြိမ်းမနေဘူးလားအခုဥပုပ်တဲ့လေးငါးဆရာနဲ့ကြောင်းနေမှာဘယ်လိုဖြစ်နေလဲဘလောင်ဆူးနေတာပဲနော်အဲ့ဒါစားကြတောက်ကြပြောကြဆိုကြနေအဲ့လိုဖြစ်နေတာအဲ့ဒါလေကြောင်းတီအောင်စားပြီတော့တို့ညစာမစားရဘူးဆိုတော့တအားမစားဘူးလားအေးစားဖို့ညကလည်းသေချာချက်ထားတာနော်နှစ်ပြန်စားပါသူကညစာပါခါလေးတိုးစားပါအဲ့လိုစားပြီးတဲ့ချိန်ကကြတော့ခင်ဗျားတို့ဘယ်လိုမှနေလို့မရတော့ကောင်းကောင်းနေချက်လာတာဆိုတော့မျက်တောင်ကဆင်းလာရောတယ်လာလေရဲ့အဲ့ဒါတခါတဲ့အိတ်အိတ်လေရောဟုတ်ပြီလားအေးဆိုကြီးတရားမပွားအိမ်ညာလကားဥပုပ်တေတရားမပွားအိမ်ညာလကားဥပုပ်တေတရားမပွားအိမ်ညာလကားဥပုပ်တေเออเตียะนี่บางมาบัวดาไม่อยู่ตีละแล้วไม่สินจินတော့ဘူးเตียะလည်းအမထုတ်တော့ဘူးအေးပြီးတော့3နိုင်4နိုင်မရောက်သွားဘူးလားမရောက်ပါဘူးရောက်လဲရောက်ကအိယကလို့ထဆက်လိုက်တော့ဘူးဟုတ်ပြီလားဆက်လိုက်တော့တော့ဆွမ်းအောင်ရောက်ပြီလေ4နိုင်ထွက်တော့ပြန်ရောဘာဒီပါသွားလဲဟမ်အဲ့ဒါအဲ့ဒီဥပုပ်တယ်ဒီနတ်ရွာနိဗ္ဗာန်ရောက်မှာလားမရောက်ပါဘူးဒါရောက်မှာလေ तू อ่ะအဲ့ဒါအိမ်ကြတော့ဆားတယ်ဆိုပြီးတော့မှမင်းနဲ့၄နိုင်တို့ထစားအောင်ပါတူပါဟုတ်လားညစာမစားအောင်ဆိုတော့မင်းနဲ့၄နိုင်တို့အိယထစားမစားအောင်လား၄နိုင်ဘယ်လားမှအာယုမတက်ဘူးဟုတ်ပြီလား၄နိုင်ဘယ်လားမှအာယုမတက်ဘူးအာယုအစောဆုံးလာသည်၄နိုင်ခွေးဟုတ်ပြီလားအာယုအစောဆုံးလာသည်ဘယ်လားလဲ၄နိုင်ခွေးအဲ့ဒါဝါဆိုလာအာယုအစောဆုံးပဲဓာတ်ရဲဆောတဲ့အာယုမရှိဘူး၄နိုင်ခွေးမှအာယုတက်တယ်ဟုတ်ပြီလားအာယုနောက်အကြဆုံးကပြာတူလာပြာတူလာကြတော့ငါးနိုင်ခွဲမှာကိုအာယုတက်တယ်အာယုမတက်ဖဲနေအဲ့ဒါဘုရားဆွတ်တော်ကတ်ချင်လဲမတူတော့အတူဖြစ်တယ်ဟုတ်ပြီလားမှန်ပါဗျာအာယုမတက်ဖဲနေဘုရားဆွတ်တော်ကရင်ဘာအတူလဲမှန်ပါဗျာလူတဲ့လူကမအပ်မဆက်သွားတူလို့ဘုရားကိုအာယုမတက်ခင်သွားလို့လူမတူတော့ဖြစ်နော်မှန်ပါဗျာတိုက်ချို့ဘုရားပဲချင်းအာယုတက်တယ်တညာလုံးအောင်တက်နေတာပဲတိုက်ချို့ဘုရားဘယ်လိုဆောင်းဆောင်းတော့ကတော့အမှတ်တမဲ့ပါမသိဘူး။ဟို53ခုတည်းကအဲ့ဒါဘုန်းကြီးတပည့်တယောက်ကဆရာတော်ဘုရားတဲ့တပည့်တော်စိတ်ကြိုးဘုရားတကားမလည်းမရောက်ဘူးတဲ့အဲ့ဒါဆရာတော်တပည့်တော်ပြင့်သွားခြင်းလေဟာငါမပြင့်နဲ့ငါမသွားခြင်းတော့ဘူး။အဲ့ဒါနဲ့သူကလည်းအတင်းပြင်တာနဲ့အေးလေးတို့ကလည်းငါလည်းကြမ်းပါရေးစမ်းတအောင်ငါသွားအောင်မယ်လို့ဘုန်းကြီးတို့လည်းဥဒ္ဒကစိတ်ကြိုးသွားတော့နှစ်ခေါက်သွားဘူးတဲ့ကိုရင်ဝိတ္တကတစ်ခေါက်ပဇင်းပြတ်တော့တစ်ခေါက်ပေါ့။ဘုန်းကြီးတို့မနာပဲနဲ့ကမောစကားနဲ့စိတ်ကြိုးပေါ်ထည့်ရမယ်မနာပဲနဲ့တက်လို့ရအဲ့ဒါနဲ့53ခုဖြစ်တော့အေးလေးတော့ငါစမ်းချင်ဦးမယ်လားငါကြမ်းမေးဘယ်တော့ကောင်းလဲငါမနာပဲကြက်နိုင်တော့ငါကြမ်းမေးကောင်းနေတာပဲဆိုအဲ့ဒါဘာကြီးလဲကမောစကားနေအဲ့ဒါတက်3နာရီ15မိနစ်ကတည်းကည9နာရီခုပေါ်ရောက်သွားတယ်ဒီဆောင်မှာမနာပဲနဲ့ဘုန်းကြီးတို့တက်သွားတာအဲညကျရောက်တယ်ဆိုလို့ဒီဘာကြီးတို့ဘုရားမဖူးသူအိတ်ပေါ်လေးစောစောသိသိအဲ့ဒါအေးပြီးတော့မင်းနဲ့နှစ်ချက်ထိုးတော့အိယာထဘုရားဖူးတော့လာလာအမဆွတ်တော့ကန့်နေကြတယ်
နှစ်ချက်တို့တာဘုန်းကြီးကတို့လို့နှစ်ချက်တို့လို့ပဲချင်းကတ်နေလည်းမသိဘူးအဲဒီဆွမ်းတော်ဘက်ကလည်းပဲသွားကတ်လိုက်ဆိုင်ပြန်ပို့လိုက်ဆိုင်ကနေဥကောင်းဝယ်လိုက်သွားကတ်လိုက်ကတ်ပြီးတော့ဆိုင်ပြန်ပို့လိုက်ဆိုင်ကနေပြီးတော့တခါဝယ်လိုက်ပြန်ပို့လိုက်နဲ့အမလေးကတ်လိုက်ကြတယ်တညာလုံးနော်ဘုရားစာပိသားတွေထပ်စားစာပိသားတွေထပ်စားအမလေးသူတို့ဆွမ်းတော်လည်းအဲတော့အာယုမတက်ဖက်နဲ့ဆွမ်းတော်ကတ်တာအကုန်ဘသူတော်တွေဖြစ်ကုန်အောင်ဟုတ်ပြီလားအကာလဒါနလို့ခေါ်တယ်အချိန်ကာမဟုတ်လူတဲ့အလှဟုတ်ပြီလားအကလဒါနကိုလူလို့ရှိရင်အကျိုးပေးတော့ကမောက်ကမအကျိုးပေးသည်ဟုတ်ပြီလားကမောက်ကမအကျိုးပေးတယ်ဆိုတော့ဘယ်နှပိဋ္ဌာတိကိုကစားခြင်းတဲ့အချိန်မှာစားเสียရကိုမရဘူးမစားခြင်းတဲ့အချိန်ရင်မှာစားเสียရရတယ်ဟုတ်ပြီလားစားနေတဲ့အချိန်မှာစားเสียရမရမစားနိုင်ကမှစားเสียရကိုရတယ်သွားခြင်းတဲ့အချိန်မှာယဉ်ထားကိုမရမသွားခြင်းတဲ့အချိန်မှာယဉ်ထားကိုရတယ်အဲ့လိုအဲ့ဒါကမောက်ကမအကျိုးပေးရယ်ဘာဖြစ်လို့ကမောက်ကမအကျိုးပေးလဲလူတုံးကကမောက်ကမလူခဲ့လို့အချိန်ခါကာလမဟုတ်ဘဲနဲ့လူခဲ့လို့တဲ့ဟုတ်ပြီလားမှန်ပါဗျာအဲ့ဒါလူတယ်ဆိုတာသူ့အချိန်နဲ့သူလူရတာနော်မှန်ပါဗျာတချို့အဲ့ဒါမနေ့ကြီးဆိုလာဘက်တော့ဖြိုရီကတ်တယ်ကြည့်ပါဖြိုရီဆိုတော့ညနေတောက်တယ်မနေ့ကြီးလာကတ်တယ်ဟုတ်ပြီအဲ့ဒါအချိန်ကာလမှမဟုတ်ပဲနဲ့နော်မှန်ပါဗျာအဲ့ဒါသူ့အချိန်နဲ့သူကတည်းကမိပဲချိန်ထွားလဲညမှထွားတာနေကင်းကြီးကဘုရားမီးထုံးနေတယ်နေကင်းကဘုရားမီးတော့မိကသူ့အတူမှမီးမထုံးထုံးတော့မလင်းလတ်လင်းနေတာမှန်ပါဗျာအဲ့ဒါနေကင်းမီးထုံးတော့ညကြတော့မီးကမလာတော့ဘောဟုတ်ပြီလားဘာပဲလို့မီးမလာလဲဆိုတော့နှိကင်းမီးထွန်းတာတော့ညမှာမထွန်းနိုင်ဘူး။အဲ့ဒါနှိကင်းတော့မီးကလာတယ်ညကျတော့မလာတော့ဘူး။ကမောက်ကမအကျိုးပေးတယ်။ဘာလို့အကျိုးပေးလဲ။လူတုံးကကမောက်ကမလူခဲလို့။အဲ့ဒါကြောင့်အလူနဲ့အလူမတတ်တဲ့ပုံကိုယ်တွေကလည်းအများကြီးဥပုပ်မစောင့်တတ်တဲ့ပုံကိုယ်တွေအများကြီး။အာယုမတက်ခင်ဖျားဆွန်တော်ကလို့ရှိရင်လည်းအဲ့ဒါမသူတော်ဖြစ်။အာယုမတက်ခင်ဆွန်းလောင်းရင်လည်းပဲအဲ့ဒါမသူတော်ဖြစ်။အာယုမတက်ခင်ဆုံးခံလို့ရှိရင်ကိုတော်လေးတပိတ်ထဲကြောက်ခနဲ့ကြအဲ့ဒါကိုတော်လေးလည်းအဘသိင်အဲဆုံးပြန်လာလို့ဖုံးမိလို့စီနေအဲ့ဒါအလုတ်တိုင်းအလုတ်တိုင်းအဘတ်တယ်အစိတ်စားတယ်ဘာမှမထူဘူးဟုတ်ပြီလားအေးအဲ့ဒါကြောင့်မလို့ဘုရားဆုံးတော်ကတ်ခြင်းလည်းပဲအဲ့ဒါအာယုံနဲ့ကြည့်ပြီးတော့ကတ်ရတယ်အဲ့ဒါအာယုံကခုနကပြောတဲ့ဝါဆိုလဆို၄နာရီခွဲဟုတ်ပြီလားအေး၄နာရီခွဲနောက်တစ်ခါ၄နာရီ20 ၄နာရီအဲ့ဒါ40 ၄နာရီ50 5နာရီ5နာရီ10မိနစ်5နာရီနဲ့20 5နာရီခွဲလို့အဲ့လိုရွေ့ရွေ့သွားတာအာယုံကဟုတ်ပြီလားမှန်ပါဗျာရသလကြတော့9နာရီခွဲမှာ9နာရီခွဲရင်ဒီဘက်တော့နောက်တစ်ခါ9နာရီ20 9နာရီ10မိနစ်9နာရီ4နာရီ50 4နာရီ20 4နာရီခွဲလို့အဲ့ဒါ10မိနစ်ရှေ့တို့10မိနစ်နောက်ဆုံးနော်မှန်ပါဗျာအဲ့ဒါဥပုပ်တယ်ဒီအခုယောဂီတွေဆိုတော့မနေ့အိယာထုတ်ကြွတ်ကြွတ်ကြွတ်ထားပြီးတော့နှိုက်စားအိယာနုံနုံချင်းစားရင်အဲ့ဒါသိက္ခာပုပြက်ကြရောအဲ့ဒါဝိကလဘောဇနာသိက္ခာပုမပြက်သွားဘူးလားမှန်ပါကျက်သွားရောသီလကျိုးတယ်ပောက်တယ်ပြောက်တယ်ကြားတယ်ခေါ်တယ်ဟုတ်ပြီလားမှန်ပါဗျာအေးအဲ့ဒီသီလကမေဖို့နိဗ္ဗာန်ကိုဆောင်မလားမဆောင်ဘူးအဲ့ဒါအာယုံကအခုသီလဆိုလို့ရှိရင်ဘုန်းကြီးတို့၄နာရီ၅နာရီနဲ့ဘုန်းကြီးတို့၄နာရီနဲ့40မှာတက်တယ်ဟုတ်ပြီလားမှန်ပါဗျာလေယုံလာဝါဇုလာကျတော့၄နာရီခွဲနော်မှန်ပါအဲ့လိုဖြစ်သွားတာအေးအဲ့တော့အာယုံကအရာဆထားခြင်းတက်တာမဟုတ်ဘူးနော်အဲ့ဒါထပါတော့မစားနဲ့ဟုတ်ပြီလားဝိကလဘောဓနာသိက္ခာပုဒ်ကတိတ်နူးညံ့ဝိကလဘောဓနာသိက္ခာပုဒ်နဲ့ပတ်သက်လို့ခေါင်းကြီးတို့တစ်ဖက်လျှောက်ထားတဲ့လက်ဖက်ရည်တောင်မှမတော့ရပါဘူးလို့ဆိုထားတာတချို့ကကော်ပီချမ်းလေးမတော့ရဘူးလေလာသေးတယ်သူကကော်ပီချမ်းဆိုတော့အဖတ်တွေအဖတ်တွေမပါဘူးလားအခုလက်ဖက်ရည်ချမ်းအဖတ်မပါဘဲတော့မတော့ရဘူးနော်လူတွေကလက်တော့တုတ်ပြီးတော့စားတဲ့အရွယ်မျိုးရဲ့အရေးကိုမတော့ကောင်းဘူးဆိုတော့အခုလက်ဖက်ဆိုတာလက်တော့တုတ်မစားဘူးလားလက်ဖက်တော့အဲ့ဒါကြောင့်မလို့အဲ့ဒီအရွယ်ကအရေးမတော့ကောင်းဘူးတောက်လို့ရှိရင်အဲ့ဒါဝိကလဘောဇနာသိက္ခာပုဒ်ပြည့်နော်ဖြောရင်နဲ့ပတ်သက်လို့ဆိုလို့ရှိရင်တချို့ဖြောရင်ဖြောတဲ့သံမယာတိအဖတ်ကြီးတွေကဘယ်လိုလျှောက်ပြီးအဖတ်တွေပါတယ်အမြင်မြင်လေးတွေပါလို့ရှိရင်အဲ့ဒါကိုပဲမအပ်ဘူးဟုတ်ပြီလားချိုးချင်းမင်္ဂယဟန်းသာဆိုတော့မှအချိုးချင်းအပ်တယ်ဆိုတော့ကြံအချောင်းလိုက်စုပ်တော့မရဘူးအရေးပဲစစ်တော့ရအဖတ်ပိုင်းကိုမရတော့ဘူးဖတ်ပိုင်းကိုအဝိကလဘောဓနာသိက္ခာပုဒ်ကပြည့်တာအဲလိုဆိုတော့ဇီတော်ပြီးတော့ခဏလျှောက်ပြီးဆေးပြားလို့လည်းစားကောင်းလားသူတို့ကချိုးချင်းမင်္ဂယဟန်းသာဆိုအခုချိုးလဲအကုန်တုတ်တာပဲချင်းလဲအကုန်တုတ်တာပဲမရဘူးအဖတ်ပိုင်းမရဘူးလျှောက်ပြီးခဏကဖြောရီတောင်မှပဲအဲ့ဒီလျှောက်ပြီးအဖတ်သမယာတိအဖတ်ပါသွားရင်အဲ့ဒါဝိကလဘောဓနာသိက္ခာပုပြည့်တယ်။အဲ့ဒါကြောင့်ဖြောရီကတ်လို့ရှိရင်ဘောဓိနိဗ္ဗာန်တည်းအဲ့ဒါစစ်ပြီးတော့ကတ်ရတယ်။ဟုတ်ပြီလား။မှန်ပါဗျာ။မစစ်ဘဲနဲ့ကတ်လို့ရှိရင်အဲ့ဒါဝိကလဘောဓနာသိက္ခာပုပြည့်ကြရော။အဲ့ဒါသိဖို့လိုတယ်လူတွေမှာက
အဲ့ဒါမသိတဲ့အချိန်ကကြတော့ကိုယ်လည်းမသူတော့လို့ဖြစ်တန်ခါတွေလည်းအဘသိဟုတ်ပြီလားဘုဂုတ်တယ်ဆိုရင်လည်းသိခါဖို့မပြတ်သွားဘူးလားချိုးချင်းမင်္ဂရံအသဆိုတာနဲ့ပတ်သက်လို့ဘုန်းကြီးတို့ထင်းရဲဆိုတာကမချိုးဘူးလားဒါပေမဲ့ဘယ်လိုပြောလဲဆိုတော့နေကောင်းထိုင်သာရှိလို့ရှိရင်အည်ဖြော်တော့နေမကောင်းမှအလုံးလိုက်သာကဲထင်းရဲကိုနေကောင်းထိုင်သာရှိရင်ဖြော်ရည်ဖြော်တော့မှအည်ဖြော်တော့ပါမယ်တဲ့နေကောင်းထိုင်သာမရှိလို့နေမကောင်းရင်တော့အလုံးလိုက်ကြိုက်သာတယ်တဲ့ညတောင်မှအလုံးလိုက်ကိမစားပါဘူးဆိုရင်ချိုချင်စားလို့ရပါလားမရပါဘူးချိုချင်မှကစီနေဆိုတာပါတယ်ဒီစားတွေကတ်အောင်လို့ခွေးကြီးတို့ကလောပီနာအစီပါတယ်ဟုတ်ပြီလားမှန်ပါဗျာအဲ့တော့ညစားကိုမစားကောင်းဘူးနော်အဲ့ဒါဥပုသေချိုချင်စားလို့ရှိရင်လည်းဝိကလဘောဓနာသိက္ခာပုပြည့်ဉာဏ်သာမလေးတွေချိုချင်စားလို့ရှိရင်လည်းအဲ့ဒါဝိကလဘောဓနာသိက္ခာပုပြည့်ကိုရင်ဆိုဓာတိဥသိဆိုအဘသိင်နော်အဲ့လိုဓာတိပြတော်သေးမယ်အပတ်သိမ့်ပြတော်သေးလို့ရှိရင်အဲ့ဒါငရဲမကြောက်ဘူးလားမကြောက်ပါဘူးငရဲနဲ့တရိစ္ဆာနှစ်တန်တရံတန်နဲ့အပတ်နဲ့တကွာသေးရင်ယဟန်ဒီအပတ်တန်းလန်းနဲ့သေးမယ်ဆိုငရဲကြိုက်ကြမရရင်တရိစ္ဆာဖြည့်တဲ့ဟုတ်ပြီလားမှန်ပါဗျာအဲ့ဒါကြောင့်တပည့်လိမ္မာဆရာအပတ်လို့ဆိုတာကတချို့တွေကတပည့်လိမ္မာဆရာအပတ်လို့ဆိုတော့ဘာလုပ်ကြလဲဆိုတော့ညာချင်းသုတ်ပါဖရာဆိုတော့မှအာတခါတဲ့ပဇုံကြောက်ဖို့နေရောအချုံမှုနေရောထည့်ပြီးသွားကတ်တယ်အဲ့ဒါတပည့်မိုက်လို့ခေါ်တယ်တပည့်လိမ္မာမဟုတ်ဘူးတပည့်လိမ္မာဆရာအဘတ်လို့ဆိုတာကဆရာကိုတပည့်ကအဘတ်မသိအောင်လုပ်ပေးတာကိုတပည့်လိမ္မာလို့ခေါ်တာဟုတ်ပြီလားမှန်ပါဘူးအခုတော့ညာကျင်းတော့ပါဘုရားဆိုတော့မှတခါတည်းအချိုမှုန့်နေရောပဇုံကြောက်တီရောအဲ့ဒါရှောက်ပြီးတော့ထည့်တွေးတော့အဲ့ဒါအဘတ်တင်တာပေါ့ဘုန်းကြီးကတိတိမတိတိဆာမတိပဲဆာတဲ့ဘုန်းကြီးအဘတ်တင်တာပဲတိဆိုင်တော့တိတိချာချာအဘတ်တင်တာပေါ့ဟုတ်ပြီလားမလုပ်ကောင်းဘူးဟောအေးတပည့်လိမ္မာဆိုတာကဆရာကိုအဘတ်မသိအောင်လုပ်ပေးတယ်တပည့်ကတပည့်လိမ္မာလို့ခေါ်ကပ္ပိယကပ္ပိယဆိုတာသိအဓိပ္ပာယ်ရှိတယ်ကပ္ပိယကာရကဆိုတာကပ္ပိယဆိုတာအတ်အောင်လုတ်ပေးသူလို့အဓိပ္ပာယ်ရှိတယ်ဟုတ်ပြီလားမအဆတာကိုအဆအောင်လုတ်ပေးတဲ့ပုဂ္ဂိုလ်ဘာလို့ခေါ်တာလဲကပ္ပိယကာရကအဆအောင်လုတ်ကပ္ပိယဆိုတာအတ်တယ်ကာရကဆိုတာလုတ်ပေးတာအဆအောင်လုတ်ပေးတဲ့ပုဂ္ဂိုလ်ကပ္ပိယကာရကလို့ခေါ်တယ်ကပ္ပိယကဘုန်းကြီးတို့တကယ်ကပ္ပိယကာရကစစ်မှန်အဲ့ဒါသိလို့ရှိရင်အပဲကိုမကြဘူးဟောဒီခုနကလို့သွားပြတော့မလိမ်မို့မလိမ်မသွားလို့ရှင်တော့မရဘူးအဲဒါကြောင့်မလို့ဘုန်းကြီးတို့ဥပုပ်တရားကိုဟောတာကတခြားပုဂ္ဂိုလ်အဲ့ဒီအဓိပ္ပာယ်ကိုသိစေချင်လို့ဟောတာဥပုပ်တယ်ဘယ်နှဦးလဲ၅ဦးဟောမှာဟုတ်ပြီလားအဲဘုန်းတော်ဆောင်မသခင်တရားမြင်မြင်ဖြားချင်ဖို့တောင်းတပြီစေတွန်ကြောင်းတော်မှာသတင်းသုံးတော်မူတဲ့အခါကြီးဒီတရားကိုဟောအလိတ်တုံးကဘုန်းကြီးတို့ရသော်ဖြားချင်ကိုရမြကြီးအဲ့ဒါမှဥပုပ်နေပါတခါတကမတည်းရောက်လာတော့တခါတော့သင်တို့ဥပုသ်ဆောင်ညာသလားမြတ်စွာဘုရားတပည့်တို့ဥပုသ်ဆောင်ညာပါတယ်ဗျာဒီကောင်းတယ်ကောင်းတယ်သာဓုသာဓုဥပုသ်ဆောင်တယ်ဆိုတာရှေးသူတော်ကောင်းတွေရဲ့အစဉ်လာပဲရှေးတော်ကသူတော်ကောင်းတို့ဒီလည်းပဲအဲ့ဒါတိရိစ္ဆာန်မျိုးမှဖြစ်တာတော့မှဥပုသ်ဆောင်နေဆိုတော့မှမြတ်စွာဘုရားအဲ့ဒီအကြောင်းကိုဟောပေးတော်မူပါဘုရားဆိုတော့မှရှေးတော်ကငါတို့ဘုရားအလောင်းတော်ဒီပုံနာမျိုးမှဖြစ်တယ်ပုံနာမျိုးမှဖြစ်တော့အရွယ်ရောက်တော့ဘေးရင်ပညာကိုသင်ဘေရင်သုံးပုံကကန့်တစ်ဖက်ကတန်းတော့ဘေရင်သုံးပုံရဲ့အစအလယ်အဆုံးသုံးပါးကိုရှာလိုက်တော့အစမှလည်းရှိတယ်အလယ်လည်းတွေ့တယ်အဆုံးကိုမတွေ့ဘူးအဲဒီပညာကအစတော့ရှိတယ်အလယ်တော့ရှိတယ်အဆုံးမရှိဘူးတဲ့ဒီပညာမကောင်းဘူးဆိုတော့မှအဲဒီဘုရားလောင်းတော်ဒီအဲဒီဘေရင်ပညာကိုစွန့်ပြီးတော့မှရစ်သေးဝိပ်ပြီးတော့တောထဲမှာတရားအားထုတ်နေတယ်ဟုတ်ပြီလားရစ်သေးဝိပ်ပြီးတော့တောထဲမှာတရားအားထုတ်နေတဲ့ချိန်ကကျတော့ရစ်သေးရဲ့သီလသမารိပညာကိုချိန်ကြည့်လို့ရှိရင်ချိန်လို့ရတာကအယသိထံသို့ဥပုံနေတဲ့ဥပုံနေတဲ့ခိုးလေးတစ်ကောင်ကလည်းလာဥပုဆောင်နတ်တကမွေဟောက်တစ်ကောင်ကလည်းလာပါတော့ဥပုဆောင်မြေခွေးတစ်ကောင်ကလည်းလာပါတော့ဥပုဆောင်မတူဘူးအမျိုးသားချင်းမတူတဲ့သရဝါတွေအဲ့ဒါမှပေါင်းစည်းပြီးတော့နေနိုင်တယ်ဆိုတော့ကယသိရဲ့သီလသမารိပညာကိုခန့်မှန်းလို့ရနော်အဲ့ဒါနဲ့ဆိုတော့ဥပုံနေဥပုံနေမှာဥပုသ်ဆောင်တာရေသေးကလည်းဥပုံနေဥပုံနေကြမှာဒီလာပေးတဲ့နေရာသီးသာရှိတယ်။ဒီနေ့တော့ဥပုံနေမဟုတ်ဘူး။ရေသေးကလည်းဥပုံနေမဟုတ်ပဲနဲ့ဥပုံနေမှာနေတဲ့နေရာမှာရေသေးကလည်းထွက်နေ။အခိုးလေးကလည်းဥပုံနေမဟုတ်ပဲနဲ့ဥပုံနေနေတဲ့နေရာမှာပဲသူကလာနေ။ဒီအဲ့ဒါဘူဟောင်းလည်းဒီလိုပဲဥပုံနေမဟုတ်ပဲနဲ့လာနေ။ရေခွေးကဝက်ဝံကအဲ့လိုလာပြတော့နေတော့ရေသေးကနေပြတော့မှမေးတယ်။ခိုးလေးကိုစမယ်တဲ့အသင်ခိုးလေးတဲ့ဒီနေ့ဥပုံနေမဟုတ်ဘူးတဲ့သင်ကျင်ရတာလည်းပဲအဲ့ဒါမျက်စီမျက်နှာတွေမကောင်းဘူးဥပုံနေမဟုတ်ခွင့်နဲ့သင်ဒီအစာရည်စားကိုချွတ်ချမ်းပဲတော့သင်ဥပုံဆောင်သလား
မမကြီးဘုရားတပည့်တော်ဥပုနေမောဘုရားနဲ့အစာရည်သားကိုချွတ်ကြမယ်တော့တပည့်တော်ဥပုဆောက်ပါတယ်ခင်ဗျာဥပုနေမောဘုရားနဲ့ဥပုဆောက်နေဆိုတာသိမှအကြောင်းရှိရမယ်ဘယ်အကြောင်းကြောင့်လဲဥပုနေဘုရားနဲ့ဥပုဆောက်တယ်လေအကြောင်းရှိပါတယ်ခင်ဗျာတဲ့ဆိုကြည့်တမေတဏရိမ့်ဖို့ရာသောဘဥပုတ်တေသောဘဥပုတ်တေတမေတဏရိမ့်ဖို့ရာသောဘဥပုတ်တေသောဘဥပုတ်တေတမေတဏရိမ့်ဖို့ရာသောဘဥပုတ်တေသောဘဥပုတ်တေတမေတဏမငိမ့်ပါအစာမရှာပြီသမေတဏမငိမ့်ပါအစာမရှာပြီသမေတဏမငိမ့်ပါအစာမရှာပြီကိုလေးကဘာလျှောက်လဲဆိုတော့ရှင်ဗျာတဲ့တပည့်တော်တမေတဏကိုကြောင်လွန်းလို့တမေတဏငိမ့်ခြင်းလို့ဥပုသ်ဆောင်ပါလေတမေတဏမငိမ့်ခြင်းတပည့်တော်ဥပုသ်ကမထွက်တော့ဘူးကဲအကြောင်းမရှိဘူးလားကဲယောဂီတွေခုအကြောင်းလာပြီးတော့တရားအမထုတ်ဘူးလားမှန်ပါဗျာ။ဘာလို့အာထုတ်တာလဲ။ပြီးရောသူတို့ဘာလို့ထုတ်မှလည်းမသိဘူး။ရန်သမန္တချသူများတမတ္တနာသူတို့တမတ္တနာဖြစ်သွားပြီ။သူတို့ကဘာအကြောင်းမှမရှိဘူး။သွားတရားဝင်လို့လာကြလာကြဆိုသူများခေါ်တာနဲ့လာထိုင်နေကြတာလို့တော့ကိုလေ။အကြောင်းလည်းမသိဘူး။ဘုမအကြောင်းရှိရေဟုတ်ပြီလား။အေးတမတ္တနာငြိမ်းလို့ရဆောင်ပါဥပုသ်တေ။ကိုယ်လေးကိုမေးတယ်ကိုလေးတဲ့အေးတမေတ္တနာရဲ့အပြည့်ကိုမြန်သင်ပေလို့မြင်လို့အဲ့ဒါဘယ်အကြောင်းကြောင့်သင်ဒီတမေတ္တနာကိုကြောက်တာလဲဆိုတော့အရှင်ဘုရားတဲ့တပည့်တော်တနေ့တပည့်တော်တို့အစာရှာသွားပါတယ်တပည့်တော်ကရှေ့ကတပည့်တော်ဇနီးဖြစ်တဲ့ခိုမလေးကနောက်ကအစာရှာသွားတော့သိန်းစွန်နှဲ့မုတ်ဆိုးတကောင်ဖြစ်တဲ့သိန်းစွန်ကတပည့်တော်နောက်ကပြန်လာတဲ့တပည့်တော်ရဲ့ဇနီးခိုမလေးကိုအရှင်လက်လက်ထိုးဆိတ်ပြီးတော့မှသူကစားပါတယ်ခင်ဗျာသေးတိုင်းနဲ့ကိုမလေးကလည်းခေါ်လိုက်တာဗျာတဲ့တပည့်တော်ကသူ့ကိုမနိုင်တော့ဒီတိုင်းနဲ့ကြည့်နေရကိုမလေးတပည့်တော်ရှိမှအရှင်လတ်လတ်တိမ့်ဆိုရင်လက်ထက်မှာအသက်ပြောက်သွားတပည့်တော်မှာအကြီးကျယ်သောကပရိဒီဝါမိတွေတောက်ပါတယ်ခင်ဗျာအမတန်အခမ်းအနားကသောကပရိဒီဝါမိတွေတောက်တော့ကြည်သာနဲ့ငါမှဟောဓမ္မပူလောင်တဲ့သောကဘူကျွရတဲ့ပရိဒီဝါမိတွေတောက်နေတယ်ဒီမိဘကြောင့်တောက်ကလေးမိလို့ရှိရင်ကိုမလေးတေလို့တို့ပြောပါလေတခြားတခြားခိုမာလေးတေတော်ကမှသောကပရိဒီဝမိတောက်နေဒီငါဇနီးခိုမာလေးတေတော်သောကပရိဒီဝမိတောက်တယ်ဆိုတော့အဲ့ဒါဇနီးခိုမာလေးပေါ်မှာတက်မဲ့တဲ့တဏှာကြောင့်သောကမိတောက်တာတခြားတခြားခိုမာလေးကြတော့အဲ့ဒါကမှသာသောကပရိဒီဝမှာမဖြစ်ဘူးဘာလို့သူ့ကိုမတက်မဲ့မခင်မင်းလို့တက်မဲ့မှုခင်မင်းမှုတဏှာဆိုတော့တေကြောက်စရာကောင်းမလားတက်မဲ့ခင်မင်းနဲ့တော့သောကမိတောက်ပရိဒီဝမိတောက်တယ်တဲ့အဲ့ဒါကြောင့်မလို့ဒီတမ်းတဲ့တဏှာတဲကြောက်ပြာကောင်းမလားငါသည်အခုတောင်တိရစ္ဆာန်ဖြစ်နေတာငါသည်အခုတောင်တိရစ္ဆာန်ဖြစ်နေတာဒီတမ်းမှုတဏှာမငြိမ်းဘူးဆိုလို့ရှိရင်တော့ဒီဘဝကနေသေလို့စီငရဲကိုကြာနိုင်လေအင်းမှန်ကြောက်ပြာကောင်းတဲ့တမ်းမှုတဏှာပါလားလို့တပည့်တော်သိပြီတော့မှအဲ့ဒီတမ်းမှုတဏှာငြိမ်းခြင်းလို့တပည့်တော်လာပြီးတော့ကြောက်မှဥပုသ်ဆောင်ပါတယ်ခင်ဗျာတဲ့တမ်းမှုတဏှာမငြိမ်းမရှိတပည့်တော်အစာစားမထွက်တော့ဘူးကြောက်ရည်တို့ဘယ်တော့တရားစခန်းထွက်ပါလဲ။ခொနည်းပြည့်ထွက်ပါလေ။ဟုတ်ကဲ့လား။ဟိုကတော့ကဘယ်လိုလာလဲ။တမ်းမဲ့မှုတဏမငြိမ်းမချင်းအဲ့ဒါအစာရှားကိုမထွက်တော့ဘူးကဲ။ကြောက်ရည်တို့ကအဲ့လိုဆုံးဖြတ်ချက်ပါလား။လာတော့ကလည်းရည်ရွယ်ချက်ပါလား။အေးမပအောင်ဒီလိုပဲလာထိုင်တာပဲလို့တော့ကလေး။တမ်းပြီးတော့ခொနည်းပြည့်လည်းအထုပ်ကလေးရွယ်ပြန်လာပဲ။ဘာဖြစ်လို့ရည်ရွယ်ချက်မှမပါတာကြီးလဲ။နော်။အဲ့ဒါပါရတယ်အဲ့လိုရေချက်ပါတယ်ဆိုလို့ရှိရင်အဲ့ဒီအတိုင်းကိုယ်မှရှိတဲ့မကောင်းတဲ့အကျင့်တွေမပြောက်သွားဘူးလားပြောက်သွားမှာတချို့မှာကွန်းစားတဲ့အလေးမရှိဘူးလားတချို့မှာဆဲလေးတောက်တဲ့အလေးမရှိဘူးလားတချို့မှာဆင်းကုန်တဲ့အလေးမရှိဘူးလားအဲ့ဒါတွေကကောင်းလားမကောင်းဘူးဒါတွေအပေါ်လုတ်တယ်ဟာငါဒီဒီကဥပ္ပုဆောင်လို့ရှိရင်တော့ကွန်းပြအောင်စောင့်မယ်ဒီဒီကဥပ္ပုဆောင်ရင်ဆင်းပြအောင်စောင့်မယ်ဒီဒီကဥပ္ပုဆောင်လို့ဆင်းကုန်တာပြောက်မယ်ဒီအမျိုးသားတွေကြတော့အရက်တောက်တာလည်းမရှိဘူးလားရှိပါရဲ့ဗျာဒီတကံကဥပုသ်ဆောင်လို့ရှိရင်အရက်ပြအောင်လုပ်မယ်ဆိုတော့မကောင်းဘူးလားမှန်ပါရဲ့ဗျာသူ့တော့ဥပုသ်တွေစောင့်လာကြတာကြာဘာများထူးလဲဆိုတော့ဘာမှမထူးဒီတိုင်းဒီတိုင်းပဲဘာမှရည်ရွယ်ချက်မရှိအဲ့ဒီတိုင်းပဲအဲ့လိုပဲတရားစကားဝင်လေအဲ့ဒီလိုပဲဖြစ်မှာပဲရည်ရွယ်ချက်ဆိုတာရှိရတယ်မကောင်းတဲ့အခြေအနေကြောက်အောင်အဲ့ဒါနဲ့ခိုးလေးကိုအဲ့လိုမေးပြီးတော့ခိုးလေးကပြောပြီးတော့ဘယ်သူမေးလဲဆိုတော့ဝေဟောက်ကိုမေးတယ်
အသိမွေဟောင်းတဲ့အသိလည်းပဲဥပုပ်နေမဟုတ်ပဲနဲ့သင်လည်းပဲဥပုပ်ဆောင်သလားဟုတ်ပါတယ်တပည့်တော်လည်းဥပုပ်နေမဟုတ်ပဲနဲ့တပည့်တော်ဥပုပ်ဆောင်ပါလေခရားဘယ်လိုရည်ချင်းနဲ့ဥပုပ်ဆောင်တာလဲဘယ်လိုအကြောင်းကြောင့်ဥပုပ်ဆောင်တာလဲဆိုရင်အရှင်ဘုရားတဲ့တပည့်တော်ရည်ချင်းတပည့်တော်အကြောင်းကတခြားမဟုတ်ပါဘူးခရားတပည့်တော်ဒေါသပြောက်ခြင်းလို့ဥပုပ်ဆောင်ပါသည်ဘာပြောက်ခြင်းလို့အဲသူကပြောပြတယ်ဆိုကြည့်အမြဲဒေါသရင်ဘုရားဆောင်ပါဥပုပ်သည်အမြဲဒေါသရင်ဘုရားဆောင်ပါဥပုပ်သည်အမြဲဒေါသရင်ဘုရားဆောင်ပါဥပုပ်သည်အမြဲဒေါသမငိမ့်ပါအစာမရှာပြီးအမြဲဒေါသမငိမ့်ပါအစာမရှာပြီးအမြဲဒေါသမငိမ့်ပါအစာမရှာပြီးအဲ့ဒါမွေဟောင်းကလျှောက်ထားတာအမြဲဒေါသငိမ့်ခြင်းလို့ဥပုပ်ဆောင်ပါလေအမြဲဒေါသမငိမ့်ပါခြင်းဥပုပ်ကမထွက်တော့ဘူးယောဂီတွေကအမြဲဒေါသမရှိဘူးနော်ယောဂီတွေကစိတ်ရှိတယ်သူတို့ပြောခြင်းတယ်လို့ပြောစိတ်မဆိုးဘူးနော်ဆိုးသေးလားအဲဘယ်လိုလုပ်အမြဲတော့ကမငြိမ်းမချစ်ဒီတရားသက်ကမထွက်တော့ဘူးပေါ့ထွက်မှာပဲလားခေါင်းနည်းပြည့်ဆွဲထားလို့ရအောင်လားမရဘူးအတင်းတစ်ခါလည်းထွက်ပါလေအရှင်ဘုရားတပါးလည်းပြင်မောကြိုင်းခဲ့ပြုလို့တော့ပြန်တော့မယ်အပလေတော့စိတ်ချရတယ်အဲ့ဒါသာသမိပစ္စည်းအိုးအိမ်ဆိုတာမဆွဲဘူးလားဆွဲတဲ့အကြောင်းဘုန်းကြီးတို့ကသာရကတခုပြောကြတယ်တခါတော့ကတရားပွဲတခုဘုန်းကြီးကပြင်မောင်ရောက်လို့သီလပေးပြီလို့တရားကောင်းစီတတ်ရုံပဲရှိတယ်ဘသူကလာနောက်လည်းမသိဘူးဓာတ်တိုင်ကတန်ချောင်းလောက်ထားတယ်ဓာတ်တိုင်ဒါတောင်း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 ခောက်တာတခါတော့ယောဂီကုန်ကြောက်အောင်ရှိတော့အဲ့ညာတရားကိုမဟုတ်လေဟန်ကိုကြောက်ပါလားအမလေးအကုန်ပြေးကုန်လားအေးကိုတခါလေအဲ့တော့တရားနဲ့ပစ္စည်းဘသူမဲ့လည်းပေးဘယ်လိုပြောမလဲအမလေးအဲ့လိုတရားဟောပြီးဖို့တော့မကောင်းတော့ပစ္စည်းကိုမဲ့တယ်တရားကိုမမဲ့ဘူးဟုတ်ပြီလားပစ္စည်းဆိုတာကုန်သွားရင်ပြန်ရှာလို့ရတယ်တရားဆိုတာကပြန်ရှာလို့ရသေးလားမရဘူးပစ္စည်းကအကူကြီးနဲ့လေးပေးပါအောင်ကမ်းပါအောင်ကူညီပါအောင်ဆိုမရဘူးလားတရားသွားပြီးတော့ပေးပါအောင်ကမ်းပါအောင်ကူညီပါအောင်လို့ရမှာလားမရဘူးသူကတရားအဘောသားထင်နေတာအဲ့တော့ခိုးကပြောပြတဲ့ချိန်ကကျတော့မွေးဟောက်ကပြောတဲ့ချိန်ကအမြဲဒေါသငြိမ့်ဖို့တဲ့အဲ့တော့မှပစ္စည်းကနေပြီးတော့အသိမွေးဟောက်ဒေါသအပြစ်ကိုမြင်သင်ပဲလို့မြင်လို့ကြောက်တယ်လေမေးတော့အရှင်ဘုရားတဲ့တပည့်တော်ဒီနေ့အစာရှာထွက်အစာရှာထွက်လို့တပည့်တော်ကွင်းထဲရောက်တယ်ဆိုလို့ရှိရင်တခါလေနှုတ်ဦးကြီးတို့ကလာတယ်အဲဒီနှုတ်ဦးမှာရှေးကခေါင်းဆောင်တော့နွားကနွာလာဥဒ္ဓဘာသူတို့ကနွာလာဥဒ္ဓဘာကိုသိပြတော့အေးတူပြုတ်တယ်အဲဒီနွာလာဥဒ္ဓဘာကလန်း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 နဲ့တော့အမေဒီနွားကြီးငါတင်းနေတော့မှာပဲဆိုတပည့်တော်ကပြေးပါတယ်ဗျာပြေးတဲ့ကြားထဲကအဲဒီနွာလာဥဒ္ဓဘာရဲ့တပည့်တော်ခါကိုဖြတ်နေပါတယ်ဗျာကျန်နေတော့ငါပြေးပါသားနဲ့ငါရှောင်ပါသားနဲ့ငါကိုနင်းရမလားဆိုစိတ်ဆိုးဆိုးနဲ့အဲဒီနွားလောက်ဥစ္စာကြီးပြီးတော့ပေါက်တတ်တာနွားလောက်ဥစ္စာကြီးတုံးနေလဲသေးရောတယ်ဒါတော့နွားကြောင်သားတွေကအဲဒီအမြန်ပြန်ပြီးတဲ့အချိန်ကကြတော့ရွာသူရွာသားတွေပြန်ပြောတော့အမလေးရွာသူရွာသားတွေတေရွာလုံးအိမ်ရှိလူကုန်ထွက်လာပြီးတော့နွားလောက်ဥစ္စာကြီးရှိခိုးလိုက်ဥချလိုက်ပန်းနတ်သားတွေနဲ့ပူဇော်လိုက်ငိုကြအပူဇော်ကြငိုကြနဲ့အဲ့ဒါတပည့်တော်ကတောင်မုခောင်းနဲ့ကနေကြီးစီသားကြီးတာငါဒေါသကြောင့်နွားလာဥဒ္ဓဘာကြီးသိနွားလာဥဒ္ဓဘာကြီးသိတဲ့အတွက်တေရွာလုံးအကုန်လုံးသောကပရိဒီဝမီတွေတောင်းသောကပရိဒီဝမီတောက်တာကနွားလာဥဒ္ဓဘာသိလို့နွားလာဥဒ္ဓဘာသိတာကငါဒေါသနဲ့တတ်လို့ဒီဒေါသတေကြောက်စရာကောင်းပါလားတတ္တဝါတယောက်ကိုသိအောင်ဖြစ်စီဖြစ်တယ်ဒီဒေါသရှိနေမယ်ဆိုလို့ရှိရင်တော့အဲ့ဒါအခုတောင်တရိစ္ဆာဖြစ်နေတာသိလို့ရှိရင်ငရေကြလိမ့်မယ်မဖြစ်ဘူးဒီဒေါသမငြိမ့်ခြင်းကကြောင်းသွားဥပုပ်ဆောင်မယ်ဒေါသငြိမ့်မှဥပုပ်ကထွက်မယ်ဆိုဒီပြီးတော့လာဥပုပ်ဆောင်ပါတယ်ဗျာမကောင်းဘူးလားကောင်းပါရဲ့ဗျာယောဂီတွေဒေါသမရှိဘူးနော်ဒါလည်းဒါမျိုးတရားထွက်ပါလေသူတို့ဟောပေးဖို့တော့မကောင်းဘူးအဲ့ဒါနဲ့ယသိကတခါမေးပြန်တဲ့ဥပုပ်တဲ့တရားငြိခွေးကိုအသိငြိခွေးတဲ့သိမှလည်းအေးခွန်းလေးပါလေလဲစုပ်လို့အမွေးတွေပါလေလဲကျွတ်လို့အသိဉာဏ်မြင်လာလဲမကောင်းဘူးတင်လဲပဲဥပုပ်နေမဟုတ်ပဲနဲ့ဒီနေရာမှာလာနေတော့ဥပုပ်ဆောင်သလားဆိုတော့တပည့်တော်လည်းဥပုပ်ဆောင်ပါတယ်ဗျာဥပုပ်နေမဟုတ်ပဲနဲ့ဥပုပ်ဆောင်တယ်ဆိုတော့အကြောင်းရှိရမှာတော့ဘယ်အကြောင်းကြောင့်ဒီဥပုပ်ဆောင်တယ်ဘယ်လိုရည်ရွယ်ချက်နဲ့ဥပုပ်ဆောင်တယ်လဲ
ရှင်ဗျာเนี่ยတပည့်တော်ဥပုသ်ဆောင်ခြင်းအကြောင်းတရားရှိပါတယ်ဗျာဘယ်အကြောင်းကြောင့်ဥပုသ်ဆောင်တာလဲဆိုတော့သူကြီးလူကြီးလောဘရိမ့်ဖို့ရာစောင့်ပါဥပုသ်တိလူကြီးလောဘရိမ့်ဖို့ရာစောင့်ပါဥပုသ်တိလူကြီးလောဘရိမ့်ဖို့ရာစောင့်ပါဥပုသ်တိလူကြီးလောဘမငိမ့်ပါအစာမရှာပြီးလူကြီးလောဘမငိမ့်ပါအစာမရှာပြီးအရှင်မယားဒီပြီတော့အလူကြီးတဲ့လောဘကိုကြောင်းလို့အလူကြီးတဲ့လောဘငိမ့်ခြင်းလို့ဥပုသ်ဆောင်ပါတယ်အလူကြီးတဲ့လောဘမငိမ့်မခြင်းဒီပြီတော့ဥပုသ်ကမထွက်တော့ပါဘူးအသိဉာဏ်ခွင့်တင်သည်ဘယ်လိုလောဘရဲ့အပြစ်ကိုများအလိုကြီးတဲ့လောဘအပြစ်ကိုမြင်လို့လဲဆိုတော့အရှင်ဘုရားတဲ့တပည့်တော်ဒီနေ့အစာချာထွက်ပါလေအစာချာထွက်တော့တောထဲမှာဟိုရှာဒီရှာနဲ့ရှာနေနဲ့ဆင်းဒီကောင်းကြီးတကောင်ကိုသွားပြီးတော့တွေ့ပါလေအာဆင်းဒီကောင်းကြီးဆိုတော့ငါတသက်စားလောက်ပြီဆိုကြတာမှဆင်းဒီကောင်းကြီးနမောင်းသွားကြိုက်လည်းကြိုက်လို့မရအမေးသွားကြိုက်လည်းကြိုက်လို့မရဘေးသွားကြိုက်လည်းကြိုက်လို့မရအဲနောက်ဆုံးကြတော့စိုးဝှသွားကြိုက်တော့အဲ့ဒါကြိုက်လို့ရနူးညံ့ညံ့ကြိုက်လို့ရတော့တပည့်တော်အဲ့ဒီစိုးဝှကံတွေဝန်ကောင်းတဲ့တပည့်တော်ဝင်သွားရောဝင်သွားပြီးတော့မှအဲ့ဒီဝန်ကောင်းတဲ့မှာတပည့်တော်အသာစားလိုက်အရေးသောက်လိုက်အိတ်လိုက်အသာစားလိုက်အရေးသောက်လိုက်အိတ်လိုက်အိတ်လိုက်စားလိုက်သောက်လိုက်မြေကြီးကိုဟန်းကိုကြရနော်တောကြီးလည်းကိုအိတ်လိုက်စားလိုက်သောက်လိုက်ဟန်းမကြအောင်လားဟုတ်ပါရေပွေအိတ်လိုက်စားလိုက်သောက်လိုက်တယ်အိတ်လိုက်စားလိုက်သောက်လိုက်နဲ့သူဟန်းကြတော့ရှင်ဒီကောင်ကြီးတကောင်လို့ဆိုတော့အကြိုက်စားတော့ရတာပေါ့အထဲမှာအိတ်ဆရာကလည်းရှိတယ်တောက်ဆရာကလည်းရှိတယ်စားဆရာကလည်းရှိတယ်အဲ့ဒါမိမိရောပေါ့ပေါ့စားတယ်အိတ်စားတော့တော်တော်ကြတော့အဲ့ဒီရှင်ဒီကောင်ကြီးကအသားကလည်းကုန်ပြီအသွေးတွေကလည်းကုန်ပြီဆိုတော့အရေကုန်ပဲကျန်တော့အရေကုန်က6လာ6လာတော့သူ့မှာစားဆရာတောက်ဆရာကလည်းမရှိဘူးအရေကုန်ကလည်း6တော့အပေါက်ကဝင်ပေါက်ကပိတ်သွားရောပိတ်သွားတော့မှအဲ့ဒါမှမြေပြေးကြောက်လိုက်တာအရှိပြေးအနောက်ပြေးတခါလေအဲ့ဒါမှပြေးနေကြောက်လိုက်တာအဲ့လိုပြေးနေတော့ကာန်းလို့သာပြုံးနေတဲ့ဆိုမိုးရွာချလိုက်တော့ရှင်ဒီကောင်ကြီးကအရေကုန်ပွားပြီးတော့အပေါက်ကလေးလေးနဲ့ပွင့်သွားတာပွင့်လဲသွားလဲတော့ကြောက်ကြောက်နဲ့အတင်းတခါလေတိုးပြေးတာအတင်းတိုးပြေးတော့အရှင်မြတ်မြင်တဲ့အတိုင်းပါဗျာတပည့်တော်အရေကုန်နေဆုပ်ပြီးတော့မှအမွေးတွေလည်းကျွတ်ကုန်တာအဲ့ဒီအပေါက်ကနေအတင်းတိုးပြေးလို့ပါဗျာအဲ့ဒီဒုက္ခဘာဖြစ်လို့တွေ့တာလဲဆိုလို့ရှင်အလိုကြီးတဲ့လောဘကြောင့်တွေ့တာဗျာဒီအလိုကြီးတဲ့လောဘကြီးတဲကြောက်เสียကောင်းပါလားဒီဘဝမှာတောင်းမှပဲအဲ့ဒါလိုဒုက္ခတွေ့နေလို့ရှိရင်ဒီဘဝကသေလို့ရှိရင်ငရေကြတော့မှာပဲလို့တပည့်တော်ကြောက်လွန်းလို့အခုအလိုကြီးတဲ့လောဘတရိစ္ဆာန်ဘဝရောက်နေတာအလိုကြီးတဲ့လောဘနဲ့ပေးမယ်ဆိုလို့ရှိရင်ငရေကိုရောက်အောင်မှာအဲ့ဒါကြောက်လွန်းလို့အလိုကြီးတဲ့လောဘမချုံမငြိမ်မခြင်းတပည့်တော်ဥပုဂ္ဂါမထွက်တော့အလိုကြီးတဲ့လောဘငြိမ်မှာတပည့်တော်အစာချထွက်မယ်ဆိုလားဥပုဂ္ဂါဆောက်ပါတယ်ခင်ဗျာကဲသူရည်ရွယ်ခြင်းလည်းမကောင်းလားပဲလုတ်ပဲလုတ်လို့အလုတ်တစ်ခုလုတ်ချင်ရည်ရွယ်ချက်မျှော်လင့်ချက်ဆိုတာရှိရတယ်ဟုတ်ပြီလားမှန်ပါဗျာယောဂီတွေကတရားထိုင်ဆိုလဲထိုင်တာပဲနော်တရားချင်းပြည့်ပြီဆိုလဲပြန်တာပဲဟုတ်ပြီလားခုနှစ်ရက်ပြည့်တော့လဲပြန်တာပဲရည်ရွယ်ချက်လေးပါလေပါသေးလားဟမ်မပါဘူးကိုယ်တော်လိုက်တာကျင်အောင်ဒီလိုစပဲတော့နေပါရမှာလေအဲ့ဒါနဲ့တခါရသေးကနေဘသူမေးပြန်လဲဆိုတော့ဝဲဝုံမေးပြန်တယ်အသင်ဝဲဝုံနဲ့အသင်မှလဲဒဏ်ရဒဏ်ချက်တွေနဲ့အသင်လည်းပဲဥပုံနေမဟုတ်ပဲနဲ့တင်သည်ဥပုံနေနေတဲ့နေရာမှာလာနေတော့တင်လည်းပဲအစာရည်သာချွတ်ကြံပြီးတော့ဥပုံဆောင်သလားဆိုတော့မှန်ပါတယ်တပည့်တော်လည်းအစာရည်သာချွတ်ကြံပြီးတော့ဥပုံဆောင်ပါတယ်ဗျာဒါပြင်တင်ဥပုံဆောင်ခြင်းအကြောင်းရင်းကိုပြောပြသမှာအုံးနဲ့ဆိုရခြင်းကကြတော့ဆိုကြည့်လိုခြင်းလောဘရိမ့်ဖို့ရာစောင့်ပါဥပုပ်သည်လိုခြင်းလောဘရိမ့်ဖို့ရာသောမှာဥပုသ်တိလိုခြင်းလောဘရိမ့်ဖို့ရာသောမှာဥပုသ်တိလိုခြင်းလောဘမငိမ့်ပါအစာမရှာပြီးလိုခြင်းလောဘမငိမ့်ပါအစာမရှာပြီးတပည့်တော်ဥပုသ်နာကလိုခြင်းနဲ့လောဘငိမ့်ခြင်းလို့ဥပုသ်ဆက်ပါတယ်ဗျာလိုခြင်းနဲ့လောဘမငြိမ့်ပြခြင်းတပည့်တော်ဥပုဂ္ဂါမထွက်အစာရှာမထွက်တော့ဘူးဗျာ။ဤသင်သည်ဘယ်လိုလိုခြင်းနဲ့လောဘရဲ့အပြစ်ကိုမြင်သလဲ။လိုခြင်းလောဘရဲ့အပြစ်ကိုဘယ်လိုညှင်းမြင်လို့ဘယ်လိုများကြောက်လို့လိုခြင်းနဲ့လောဘငြိမ့်ကျင်တာလဲ။အရှင်မယားတဲ့တပည့်တော်တို့ဝဲဝံတို့ထုံစံက
လူသူမင်းကြီးတဲ့တောကြီးမြန်ကြီးတဲ့မှာကျက်စားတဲ့အမျိုးပါဖျားကျက်စားတဲ့ထုံးသာပါဖျားအဲ့ဒါတောထဲမှာပဲတပည့်တော်အမြဲကျက်စားတပည့်တော်ကဘေးကင်းရံကင်းအန္တရာယ်ကင်းဖြစ်ပါတယ်ဗျာတဲ့ဒီနေ့ကျတော့တပည့်တော်ကစိတ်ယူပေါက်လာတဲ့စိတ်ကူးပဲလို့ပေါက်လာတယ်ဆိုတော့ဒီနေ့လာလဲသူတောကြီးမြန်ကြီးတဲ့မှာကျက်စားဒီနေ့လာတောကြီးမြန်ကြီးမှာကျက်စားတော့ဒီအစာဒီပဲတောက်နေရတယ်ယူနာယောနာသွားလို့ရှိရင်တော့အစာကောင်းရေကောင်းစားရကောင်းသားရကောင်းသားရလိမ့်မယ်လို့အစာကောင်းရေကောင်းပေါ်မှာလိုချင်တဲ့လောဘနဲ့အဲ့ဒါတပြီးတော့ယူနာယောနာကိုလာခဲ့ပါတယ်ခင်ဗျာယောနာရောက်တယ်ဆိုလို့ရှိရင်တပြီးတော့မှဘာအစာမှမစားရသေးဘူးရာသူသားငယ်တွေကမြင်တော့ဝဲဝင်ကြီးလာပြီဝဲဝင်ကြီးလာပြီဆိုဝိုင်းပြီးတော့ဒဲနဲ့ပြည့်ဒုံနဲ့ပြည့်ဒုံနဲ့ရဲ့မိမ့်နဲ့ထိုးလှမ်းနဲ့ထိုးနဲ့တပြီးတော့မှအပြေးကောင်းလို့ခင်ဗျာတဲ့အသက်ရှင်တာအရှင်မြတ်မြင်တဲ့အတိုင်းပဲခန္ဓာကြက်တွေဘုဒ္ဓတိရှိပါသေးတယ်အဲ့ဒါလိုချင်တဲ့လောဘနှိပ်စက်လို့အစာရည်စာကိုလိုချင်တဲ့လောဘနှိပ်စက်လို့တပြီးတော့ဒီလိုခံရတာဗျာဒီလိုချင်တဲ့လောဘဒီအမနာကြောက်စရာကောင်းပါလားဒုက္ခကိုဖြစ်စေတယ်အပြေးကောင်းလို့လူကြီးတွေသာမြင်မဲ့ဆိုလို့တပြီးတော့သိပြီဗျာတဲ့အဲ့ဒါကြောင့်ဒီလောဘဟာတပြီးတော့ကိုဒုက္ခပေးတယ်အဲ့ဒီဒုက္ခကိုကြောက်နှုံးလို့တပြီးတော့ဒီလောဘကြောင့်ဒုက္ခဖြစ်တာဒီလောဘမငြိမ်းခြင်းငါသွားပြတော့ကြောက်မှဥပုသောက်နာမယ်လောဘငြိမ်းမှအစာချထွက်မယ်ဆိုလာပြတော့မှဥပုသောက်မှာတဲ့ဗျာအဲ့တော့ဝဲဝံရဲ့ဥပုသောက်ခြင်းအကြောင်းတရားလည်းမကောင်းလားယောဂီတွေမှာလောဘမရှိဘူးเนาะရှိလားနည်းနည်းပါးပါးပဲလားအဲ့ဒါဘယ်တော့ကောင်းလဲအဲ့ဒါအဲ့ဒါကြောင့်မိမိတို့ကုသိုလ်လုပ်တဲ့အခါမှာအဲ့လိုရည်ရွယ်ချက်ကလေးရည်ရွယ်ချက်ကလေးတစ်ခုတစ်ခုကိုယ်မှာအကျင့်ဆိုးလေးတွေဆိုတာရှိတယ်အဲ့ဒီအကျင့်ဆိုးပြအောင်ဆိုပြတာမှာဥပုသ္စတော့ကအကျင့်ဆိုးပြအောင်ဆိုတရားအထုတ်ပါအဲ့တော့ဥပုသ္စလေးကိုမပြီးသွားဘူးလားအဲ့တော့ဥပုသ္စလေးဦးကတို့ချင်းတို့ချင်းလက်တို့ပြတော့မှဟေးတို့တော့ဆရာသိသိကမေးတယ်သူလည်းပဲခါတိုင်းခါတိုင်းဒီနေရာမှာဥပုနေမှာထိုင်တာတဲ့သူလည်းပဲဒီနေ့ဥပုနေမဟုတ်ဘဲနဲ့ထင်တာသူလည်းဥပုစောင့်နေတယ်တွေ့ရဘယ်အကြောင်းကြောင့်စောင့်နေမလဲတို့မေးကြဆိုဆိုတော့မှအဲ့ဒါမေးတယ်ပေါ့ဆရာရသိဆရာသိလည်းပဲခါတိုင်းခါတိုင်းဒီနေရာမှာဥပုနေမှာထိုင်ပါတယ်ဥပုနေမဟုတ်ရင်မထိုင်ပါဘူးဒီနေ့ဆရာသိလည်းပဲဥပုနေမဟုတ်ဘဲနဲ့ထင်တာဆရာသိလည်းပဲဥပုနေမဟုတ်ဘဲနဲ့ဥပုစောင့်နေတာအေးငါလည်းပဲဥပုနေပဲလို့မဟုတ်ဘဲနဲ့ဥပုစောင့်ဆရာသေးဘယ်လိုအကြောင်းကြောင့်ဥပုသ်ဆောင်ပါတယ်ဥပုသ်ဆောင်ကြီးအကြောင်းကိုပြောပါအောင်လို့ဆိုတော့ဆိုကြည့်ထောင်လားမာနာငြိမ့်ဖို့ရာစောင့်ပါဥပုသ်တီထောင်လားမာနာငြိမ့်ဖို့ရာစောင့်ပါဥပုသ်တီထောင်လားမာနာငြိမ့်ဖို့ရာစောင့်ပါဥပုသ်တီထောင်လားမာနာမငိမ့်ပါအစာမရှာပြီထောင်လားမာနာမငိမ့်ပါအစာမရှာပြီအေးငါဥပုသ်ဆောင်တာကထောင်လားမှုမာနာငိမ့်ခြင်းလို့ဥပုသ်ဆောင်လေထောင်လားမှုမာနာမငိမ့်ခြင်းငါသည်သိဟုသိဟုသိသိရသွားပြတော့မရှာတော့ဘူးဆိုငါလည်းဥပုသ်ဆောင်နေဒီလိုဆိုဆရာသေးတဲ့ဘယ်လိုများဆရာရည်တွေကထောင်လုံးမူမန္တရဲ့အပြစ်ကိုမြင်လို့ဘယ်လိုများဆောင်းလုံးမူဇဝန္တရဲ့အပြစ်ကိုကြောက်လို့ဥပုသ်ဆောင်တဲ့ထောင်လုံးမန္တရဲ့အပြစ်ကိုပြောပြစမ်းမှာအေးငါသင်္ကန်းချောင်းတို့တဲ့ဒီနေ့ငါပြစ်ဖို့ပြစ်ဖို့သီသီသွားရှာနေတော့ပြန်လာတော့အင်မတန်ကြီးညူပဲကောင်းတဲ့ပြစ်တဲ့ကဘုရားအရှင်မြတ်တဆူကငါအိရာပေါ်မှာတက်ပြတော့ထိုင်နေငါတို့ယသိကကရုံးဆိုတိတ်မုန်းတာပဲတဲ့ဟုတ်ပြီလားယသိကဘာမုန်းတာလဲကရုံးဆိုတိတ်မုန်းတာသေတ္တကဘုရားအရှင်မြတ်ဆိုတာကကရုံးပဲအဲ့ဒါအမနာကြီးညိုတာကောင်းတဲ့သေတ္တကဘုရားအရှင်မြတ်ကြီးဝါဝပြူပြူခွေးခွေးကြီးဒါကလည်းအဲ့ဒါသူ့အဲ့ရပေါ်တက်နေတော့သူကလည်းပဲအစာအိစာသိဟုတ်သိဖို့သိသိတွေရှာပြီးတော့ပြန်တော့အဲ့ဒီသေတ္တကဘုရားအရှင်မြတ်တွေ့တော့ရှင်ဘုရားမှာဥရှာမှာရှင်မခုဥမချပဲနဲ့ဒါကလည်းအယုဒ္ဓအနတ္တတွေဟိဥပိကရုံးရုပ်အခုငါအဲ့ရပေါ်ကဆင်းဒီဥပိကရုံးရုပ်နင်းနေငါနေရာနဲ့ပြန်လာအယုဒ္ဓမှာဥပိကရုံးရုပ်ငါနေရာကဆင်းဆိုပြီးတော့မှသေတ္တကဘုရားအရှင်မြတ်ကိုအယုဒ္ဓအနတ္တတွေကဆဲတာပဲဧသေကဗုဒ္ဓအရှင်မြတ်ကြီးကသူတော်ကောင်းဆိုတော့ငါကအဲ့လိုအယုဒ္ဓအနတ္တတွေအကြံပဒံဆဲဆိုချိန်မှန်းတော့လေသူတော်ကောင်းဖြစ်တယ်ပိသေကဗုဒ္ဓအရှင်မြတ်ကချိုးချိုးသားသားနဲ့သူတော်ကောင်းသူတော်ကောင်းနဲ့ငါကိုခေါ်ရင်ငါသူတော်ကောင်းသူတော်ကောင်းခေါ်ရင်ငါကစိတ်ဆိုးလေအာဒေါသနဲ့တခါလဲဆဲလေဆိုးလေချိန်လေမှန်းနေငါနေရာကနေနေတော့လို့ဟုတ်ကသူတော်ကောင်းသူတော်ကောင်းကဘုရားအလောင်းကြီးဘုရားအလောင်းသူတော်ကောင်းကြီးဖြစ်ပါရဲ့သားနဲ့အဲ့ဒါဒီလောက်ဒေါသကြီးလို့စေဘယ်လိုလုပ်ပြတော့သူတော်ကတွေချစ်ချွတ်မလဲဆိုတော့ချိုးသားသွားနဲ့ပြောတယ်အဲ့လိုပြောလေငါကလေဒေါသမာနတွေကြီးလေတရားအောင်တော်ကောင်းကြီး
ဝိလူတဲတဲ့နင်းနေပြီဒီလောက်တော့ဒေါသကြီးတယ်လို့ဖြစ်ပါမလားလို့ဟိုကပြောတယ်ပဲငါကဒေါသကြီးကြီးနဲ့ပို့ခဲ့တော့ဆေးအယုဒ္ဓအနတ္တတွေနဲ့အဲ့လိုပြောတော့ပြိတ္တကဗုဒ္ဓရှင်မြတ်ကြီးကိုအဲ့လိုနှင်းချနေကြတော့ပြိတ္တကဗုဒ္ဓရှင်မြတ်ကြီးကသူတော်ကောင်းနဲ့ကျမ်းလာကြီးလားရမ်းလာကြီးလားဆဲလာဆိုလာကြီးလားသင်ကသူတော်ကောင်းလို့ပြောတယ်ငါကတော့အယုဒ္ဓအနတ်အယုဒ္ဓမှာလို့ပြောတယ်သင်ကယုဒ္ဓလားငါကမြတ်လားဆိုတာကြည့်ပေါ့ဆိုပြီးတော့မှပြိတ္တကဗုဒ္ဓရှင်မြတ်ကြီးကနေပြီးတော့သူ့နေရာကနေဖဲလာထဲလာပြီးတော့အပြင်ထွက်လာပြီးတော့မှသူတော်ကောင်းနဲ့သင်ရပဲသူတော်ကောင်းလားကျွန်တော်ကပဲသူတော်ကောင်းလားသင်ကပဲမြတ်လားကျွန်တော်ကပဲမြတ်လားဆိုတာကြည်သေးတာပေါ့လို့ပြောပြီးတော့မှအဲ့ဒါပြိဿကဗုဒ္ဓရှင်မြတ်ကြီးကဇန်သမဘဝင်စားပြီးတော့ကောင်းနေကိုပြန်ကြွလဲဝါခွန်လေးအပေါ်တက်တယ်လို့ပဲတဲ့ခန္ဓာကိုယ်ကြီးကဝါဝဖြိုးဖြိုးကြီးကအဲ့ဒါပေါ်ပေါ်ပါပါကြီးကြီးလင်းလင်းနဲ့ကောင်းနေကိုပြန်တက်ပြီးတော့မှသူကောင်းပေါ်တက်တယ်မှခြေစုံရပ်ပြီးတော့မှခြေမုံစားလေးငါကောင်းပေါ်တက်လာပုတ်ချတယ်ဟုတ်ကြတော့ကယသိကအကြီးကျယ်စိတ်မဆိုးဘူးလားတကောရဲကဥပိ္ပကတော်ယုံဥပိ္ပကတော်ယုံနဲ့သူကခေါ်ပြီးတော့နှင်ချနေတာအခုကဥပိ္ပကတော်ယုံကသူကောင်းမောကောင်းငင်ပြတဲ့ချီးမွမ်းတာဒီအဲ့ဒါခါချတက်တက်မဲ့မာနကြအောင်အတင်းရသေးအဲ့ဒါသူတော်ကောင်းကြီးသူတော်ကောင်းကြီးကအဲ့လိုမာနကြီးလို့ဒေါသကြီးလို့အခုတော့တဲ့မှာနေပင်နေတော့လဲဇန်အပင်ကြီးလဲမရတာအဲ့ဒါကျွလို့တဲတဲ့ဖြစ်တဲ့ဘုရားအလောင်းတော်ကြီးတလားတော့ဒေါသကြီးလို့ဘယ်လိုလုပ်တော်ပါလိချွတ်မလဲအဲ့ရမနာဒေါသကြီးလို့တော်ရမနေတယ်လေဇံဘင်းကြီးမရတာလို့ပြောပြီးတော့မှကောင်းရင်ပြန်ကြွသွားပြိဿကဗုဒ္ဓရှင်မြတ်ကြီးပြန်ကြွသွားလို့အဲ့ဒါသူလည်းပဲတိဟုတ်တိဖို့တိတိတွေစားတော့ပြီးတော့မှအပြညာအလန္နာစဉ်းစားကြည့်တော့မှငါမှားပြီတဲ့သူကသူသိဒီကအမနာကြီးညိုပဲကောင်းတယ်ပြိဿကဗုဒ္ဓရှင်မြတ်ကြီးကိုမကြီးညိုနိုင်ဘူးရှင်မခိုးနိုင်ဘူးဥပ္ပချနိုင်ဘူးခေါ်ကတော့သူတော်ကောင်းသူတော်ကောင်းနေအဲ့ဒါခေါ်လိုက်တာဘုရားအလောင်းတော်ကြီးလို့ပြောတဲ့ငါဒီပါဘုရားအလောင်းတော်လေးအလားပညာတိကဘုရားအလောင်းတော်လားသရာတိကဘုရားတော်ဝိရိယတိကဘုရားအလောင်းငါဘာမှမမေးမိဘူးဘယ်တော့ဖွင့်မှာလဲဘယ်တော့ကြောင်းမှာလဲငါမမေးမိဘူးတဲ့ဟိုကပြောသွားတဲ့သရောကောင်းဘုရားအလောင်းတော်ကြီးသရောကောင်းကြီးဟာမာနဒေါသရှိလို့သီလသမာဓိပညာတွေရှိပါသနဲ့မာနဒေါသရှိလို့မာနဒေါသကဖြစ်လို့ဇာအပင်ကြီးတောင်မရဘူးလို့ပြောသွားတယ်တော်ရမနေတာကြာပြီဇံဘိကြီးဘာလို့မရလဲဆိုတော့မာနဒေါသကြီးလို့ရဟုတ်ပြီလားအဲဒါကြောင့်ဘိကြီးပြိတ္တတိကုသိုလ်ကောင်းမှုတော့လုပ်တယ်အကုသိုလ်တွေတစ်ခါတစ်ခါမပါဘူးလားပါပါဘုရားပါတယ်ဘုဖို့ဆောင်ရင်ပြည့်နေပြည့်ဒီတစ်ခါလဲစပြောဆိုအဲ့ဒါအကုသိုလ်တွေပေါ့ဟုတ်ပြီလားအဲဒီအကုသိုလ်ကလိုက်ပြတော့ဖြစ်တယ်နော်ကုသိုလ်အကျိုးပေးကိုအကျိုးပေးမသာအောင်သူကလိုက်ပြတော့ဖြစ်တတ်တယ်အခုဓမ္မကြည့်ပါလားသီလလည်းမရှိဘူးလားယသိမှာသီလလည်းရှိတယ်သမာဓိလည်းရှိတယ်ပညာလည်းရှိတယ်ဒါပေမဲ့ဇာအဘိညာမရဘူးမာနဒေါသကြောင့်အဲ့ဒါပြိဿကဗုဒ္ဓရှင်မြတ်ကြီးကပြောလို့သူသိရတာဟုတ်ပြီလားအဲ့တော့မှတဲကြောင့်ဆရာကောင်းပါလားမာနဒေါသငါမှာတောထဲမှာနေတာကြာပြီငါတရားလည်းကျူးသားပြီးတော့ကျင့်ကြံကျူးကအထုပ်ပါပြီသူ့ရဲ့သီလသမာဓိပညာကြောင့်ခொရကခိုးလေးတို့ဝေဟောက်တို့ဝဲဝံတို့အဲ့ဒါမြေခွေးတို့နာဥပုသနာကိုကြည့်ပေါ့ဟုတ်ပြီလားမေတ္တာစေရနာတစ်ဖက်ကရှိပဲတစ်ဖက်ကမာနဒေါသရှိလို့ဇံဘင်းကြီးမရဘူးတဲ့အဲ့ဒါနဲ့သူတော်ပြီတော်ပြီတဲကြောင့်ဆရာကောင်းတဲ့မာနဒေါသကြီးညိုဆရာကောင်းတဲ့ပြိဿကဗုဒ္ဓရှင်မြတ်ကြီးကိုမကြီးညိုမာနဒေါသနဲ့ရှေခိုးတဲ့ရှေခိုးတဲ့အရှင်မြတ်ကငါရှေမခိုးမာနဒေါသနဲ့အယုတ်အယုတ်ဆိုတာငါမောင်းချတယ်အဲ့တော့တော်တော်ကြောင့်ဆရာကောင်းတဲ့မာနဒေါသဒီမာနဒေါသမငြိမ့်မချင်းငါပြီးအဲ့ဒါဥပုသ်ဆောင်ပြီမာနဒေါသငြိမ့်မှငါအစာရှာထွက်မယ်ဆိုပြီးတော့မှငါလေးပဲအဲ့ဒါဥပုသ်ဆောင်နေမာနဒေါသငြိမ့်ကြီးလို့ဟုတ်ပြီလားအဲ့တော့ဥပုသ်တဲ့ဘယ်နှဦးလဲ5ဦးဟုတ်ပြီလားဥပုသ်တဲ့5ဦးတော့မှတဦးတူမှရည်ရွယ်ချက်ရည်ရွယ်ချက်အပြည့်မရှိဘူးလားရှိပါပါအဲ့ဒီလိုပဲဥပုသ်ဆောင်လိုက်တဲ့အချိန်ကကျတော့သူတို့ရည်ရွယ်ချက်ပြည့်မသွားဘူးလားရှိပါပါပြည့်သွားတယ်အဲ့ဒါသူတို့ကိုဘုန်းကြီးတို့ဓာတ်ပေါင်းကြည့်မယ်ဆိုလို့ရှိရင်ယသိကနောင်ခံမှာဖျားဖြစ်လာသည်ယသိကဘာဖြစ်လာလဲယသိကဘုရားဖြစ်လာတယ်ဟုတ်ပြီလားဘုရားကတော့ကခိုလေးတို့မြေခွေးခိုလေးတို့မွေဟောက်တို့ဟုတ်ပြီလားမြေခွေးတို့ဝဲဝံတို့မရှိဘူးလားရှိပါတယ်ဗျာအဲ့ဒါရှင်သာရိပုတ္တရာအရှင်မမောက္ကလံရှင်မဟာကတ္တပရှင်အနုရုဒ္ဓလို့သာသနာတော်မှာနာမည်ကျော်အထီး၄ပါးဖြစ်လာတာဟုတ်ပြီလားရှင်ပါဗျာရှင်သာရိပုတ္တရာမရှိဘူးလားရှိပါတယ်အေးရှင်မမောက္ကလနာဒါလေဝဲရံလေးရရဟုတ်ပြီလားနောက်တကရှင်မကတ္တဗသူဒုရီတစ္ဆေတ္တမကိုဆောင်းနေအရှင်မြတ်ကြီးဟုတ်ပါဘူးဝဲဝံကရှင်မစင်သာရိဘောကြီးတို့အဲ့ဒါရှင်သာရှင်မကတ္တဗအရှင်မြတ်ကြီးဖြစ်လာတယ်နောက်တကဘောကြီးတို့
ဘယ်လိုမြေခွေးသာဘသူဖြစ်လဲဆိုလို့ရှိရင်ရှင်အနုရုဒ္ဓာဟုတ်ပြီလားအဲ့တော့ယသိကဘုရားလို့သူတော်ကောင်းစီတနည်းအားတကြောင်မှသွားပြီးတော့မဆုံးဘူးလားသွားဆုံးပြီးတော့မှအဲ့ဒါဘုဘုတ်တရင်လေးဆောင်သုံးပြီးတော့တရားဓမ္မတွေရှင်းညာချုပ်ကိုအာတုတော်အခုဘုရားလက်ထက်ကျတော့ဘုရားဖြစ်အဲ့ဒါရှင်သာတိဗုဒ္ဓဖြစ်ရှင်မမောက္ကလံဖြစ်ရှင်နုရုဒ္ဓဖြစ်ရှင်မကတ္တဗာဖြစ်ပြီးတော့နိဗ္ဗာန်ဝင်မသွားဘူးလားအဲ့ဒါကြောင့်ဘုန်းကြီးတို့ဒိဋ္ဌတွေလည်းကိုယ့်အဆူလေးနဲ့ကိုယ့်အဆူလေးနဲ့မရှိဘူးလားရှိပါပါကိုမေဆွေတငယ်ချင်းကိုမေဆွေတငယ်ချင်းနဲ့ဒါနပြုလည်းအတူတူသီလဆောက်တည်လည်းအတူတူတရားအထုတ်လည်းအတူတူကျောင်းသွားလည်းအတူတူဘုရားသွားလည်းအတူတူစိတ်တူသဘောတူကုသိုလ်ကောင်းမှုပြုကြတဲ့ပုဂ္ဂိုလ်တွေတနည်းအားမှတထောင်တခွေးကြတော့သွားပြီးတော့မဆုံးဘူးလားဆုံးဦးမှာလားဆုံးပြီးတော့နိဗ္ဗာန်ရောက်သွားတော့လည်းအဲ့လိုရှင်သာတိဗုဒ္ဓတို့ကိုရှင်မမောက္ကလံတို့ရှင်တို့တို့ကရှင်မကတ္တဗာတို့မြတ်စွာဘုရားတို့ဒီကြိုင်နဲ့နိဗ္ဗာန်ဝင်မသွားဘူးလားအဲ့လိုဝင်သွားတယ်လို့မိမိတို့လည်းနိဗ္ဗာန်ကိုဒီနေ့ကျအဲ့ဒါလိုဝင်ကြရမှာ။ဟုတ်ပါဘူး။အခုဒီမှာလာဆုံးလို့ဒီနေရာမှာသွားပြီးတော့မဆုံးဘူးလားဆုံးဦးမှာလား။ဟုတ်ပါဘူး။အဲ့ဒါကြောင့်ရည်ရွယ်ကောင်းကောင်းနဲ့သာတရားကျင့်ပါလေဟုတ်ပြီလား။ဟုတ်ပါဘူး။အဲကိုရည်ရွယ်ချက်တွေမှားလို့ပြည်ရွယ်ချက်တွေပြင်လိုက်ရည်ရွယ်ချက်ပြင်ပြီးတော့မှရာဂငြိမ့်မှုဒေါသငြိမ့်မှုမောဟငြိမ့်မှုမာနငြိမ့်မှုဟုတ်ပြီလား။ဟုတ်ပါဘူး။သဘောလို့ပြင်လိုက်ဆေးလေးပြတ်သွားအောင်ကွန်ပြတ်သွားအောင်ဆင်းကုန်တာပြတ်သွားအောင်အရက်ပြတ်သွားအောင်ဟုတ်ပြီလား။အတင်းပြောတာဒီပြတ်သွားတန်တုတ်တာဒီပြတ်သွားအောင်မကောင်းလားအာငါအတင်းပြောတယ်နောက်အတင်းမပြောတော့ဘူးအတင်းပြောတာပြတ်အောင်ငါအားထုတ်မယ်စသည်ဖြင့်အဲ့ဒါလို့ကြိုးစားရင်ကဲမကောင်းဘူးလားကောင်းပါလားအဲ့လိုကောင်းအောင်အဲ့ဒါမိမိတို့ဒီတရားကိုလည်းအားထုတ်နိုင်ဥပုသ်တရင်နဲ့စောင့်သုံးနိုင်တဲ့ဖြင့်ရှေးကသူတော်ကောင်းတို့ကဲ့သို့အဲ့ဒါနိဗ္ဗာန်ဝင်ဆံကြပါစေကုန်သောလို့ဆုတောင်းရင်းနဲ့မိကုန်းချုပ်ကြစို့ဝါရီယာပစ္စည်းအောင်ဟောတွေ့တာနောပုံညာမင်္ဂလံသုမနေပတနေအတ္တမနေသင်္စီတံပௌညတိမသဗာကိစ္စတရာမသဗ္ဗပါဏိနံသမလပန္တုဒေသဗေမဟိယံသာတုတ္တကိတေသုမနေပௌဝါစရိဏဗေလွန်ဇာဝမ်းမြောက်ကြကုန်နိယေပတနေမုံစစရိဏဗေတတ္တာရှုံးဆိုလွန်ကြည်ညိုကြကုန်နိယေအတ္တမနေပရစရိဏဗေလွန်စွာအာရစိတ်တိုင်းကြဖြစ်ကြကုန်နိယေနောအာမိမိမြသာကြည့်ပါရမီယဉ်ကျူးသာနေထုသရောစီကုသိုလ်ရှိအကျုံတော်တို့သည်သင်္နိရံသရဏသုံးတန်ထက်တန်ကျင်လူစီပွားများအထောအခဲ့သမျှသောဤရန်ပုံညမင်္ဂလံဤဒါနသီလသမထဝိပဿနာဥစ္စာကုသိုလ်မင်္ဂလာကောင်းမှုအစုစုသည်ဝါရိယသစ္စာလေးခန်းစဉ်ကိုပြန်ရှင်သုခတော်ပွင့်ရင်သာကိုစီကုန်ကတောင်းနိုင်မှဖြစ်ပေသောတမန်တံဘောဓိသစ္စေကဘောဓိတဝကဘောဓိခေါ်ဆိုသောမညာလေးပါအသီးသီးသောဘောဓိညာများ၏ဒေသောမချွတ်အောင်ကျေးဇူးဆောင်သာခေါင်းနေသည့်အာကြီးသောအထောက်ပံ့သည်အတုမြေလက်ခနဲ့မြောက်ဒီကဲသို့မလွယ်မသွေအမှန်မင်းဖြစ်ပါစေတည်း။ဣမသာပုံညတာဒေရနာသုံးတန်ထက်တန်ကျေလူစီပွားများအထောအခဲ့သမျှသောဤဌာနသီလသမထဝိပဿနာဥစ္စာသောကုသိုလ်မင်္ဂလာကောင်းမှုအစုစု၏။ဘာကင်းသာတတ္တိဥခေါ်ရကုသိုလ်ကောင်းမှုရဖို့ဘာကကိုလေ။သဗ္ဗပါဏိနမိဘဆရာသမားသာထာရေပုံသုံးပါး၌ခြင်းရှားဖြစ်ကုန်။ခတ်သိဝန်တော်လုံးစုံသောလူနာပြမတ္တဝအနန္တမှန်သမျှတို့အား